အဲ့နဲာဝိဒိစေတသိက်တံပြောကနီပဋိင်္ဂဟာနီဘာမကုစေတသိက်တင်္ဂဟာလိပေလို့နိနအတခုဒီကကပင်စတိန်တာမဟာကတိမနိယပေပါဟောဒီနိကြတော့အထတိန်တာပြိလဘံတိကာမဝဆရာသောပနီကာမဝဆရာသောပနာစေတင်္ဂဟာနီပေါ့ ကာမဝဆရာသောပနာစေတသိက်ပါရှင်တဲ့စေတသိက်အဲ့တော့သူကကာမဝဆရာသောပနာစေဆိုတော့သူရရှင်တဲ့စေတသိက်ကအိညာသမစေတသိက်တံပြောကနီးရသောပနာစေတသိက်တံပြောကနီးရအဲ့ဒီတံပြောကနီးနှစ်ခုမှာဒီကာမသောပနာစေတသိက်ရဲ့ရှင်ရစေတသိက်ကိုရှားမှာပေါ့အဲ့တော့အိညာသမစေတသိက်တံပြောကနီးဆိုရင်အိညာသမစေတသိက်73ပါ သောဘနာစေတသိတံပြောကမည်ဆိုရင်သောဘနာစေတသိ25ပါးပေါင်း38ပါးပေါင်းလေးありရှာမှာပေါ့အဲ့တော့ဒါဆိုရင်အထတ္ထိတပိလဗန္တိကာမဝဆရသောပနိအဲ့တော့ဒီရှေ့မှာပြခဲ့တဲ့ဥမာအခုလောကုတ္တရာလောကုတ္တရာစိတ်တို့သင်္ခာနိသမဂု္ခစိတ်သင်္ခာနိ เออไอ้นี <im> ่มาดิล็อกกุตตระสิทธิ์ဒီမဟာကုစိတ်တွေကသွားကုတ္တဝိပ္ပကရိယာစိတ်တွေမှာရှင်နေစေတသိက်တွေကအတူတူပဲနော်ဒီလ็อกกุตတระစိတ်တွေဖြစ်ဖြစ်မဟာကုစိတ်တွေဖြစ်ဖြစ်အဲကုတ္တဝိပ္ပကရိယာစိတ်တွေမှာရှင်နေစေတသိက်ကတို့ကမထူးဘော့အတူတူပဲအားလုံးတို့အဲ့ဒီလ็อกกุตတระစိတ်တို့မဟာကုစိတ်တို့မှာကြတော့သူက နော်ဟိုပထမဇံဒုတိယဇံစေတသိရှင်ပုံထူတဲ့ဇံနဲ့ခွဲပြီးတော့သွားတယ်ဗောပထမဇံမှာရှင်တဲ့စေတသိဒုတိယဇံမှာရှင်တဲ့စေတသိတတိယဇံမှာရှင်တဲ့စေတသိဆိုပြီးတော့ကုသိုလ်ဝိပကရိယာစိတ်မှာရှင်တဲ့စေတသိကတူတဲ့အခါကျတော့မတူတဲ့ဇံကိုဇံနဲ့ခွဲပြီးတော့သွားတယ်ဗောပါဒူတာစပ္ပသမဆိုပြီးတော့အဲအခုဒီကာမဝသနာတောကနာစိတ်ကြတဲ့သူဟာကုသိုလ်စိတ်ဝိပကစိတ်ကရိယာစိတ် အဲ့အဲ့ဒီစိတ်၃ခုမှာရှင်နဲ့စေတသိက်ရှင်ကမတူတော့ဘူးအဲမတူတဲ့အတော့ကျမှာတော့ဒီကာမသောကနာစိတ်မှာကျတော့သူကကုသိုလ်စိတ်တင်္ဂဟနှီးသွားမယ်ဝိပဿနာစိတ်တင်္ဂဟနှီးသွားမယ်ကရိယာစိတ်တင်္ဂဟနှီးသွားမှာပေါ့เนาะအဲ့လိုတွားရတယ်ကျန်တဲ့ရှေ့မှာပြရတဲ့မဟာကုသိုလ်စိတ်တို့လောကုတ္တရာစိတ်တို့ကျတော့ကုသိုလ်ဝိပဿနာကရိယာစိတ်တွေမှာရှင်နဲ့စေတသိက်တွေကတူနေတာတူနေတဲ့အခါကျတော့မတူတဲ့ဇန်နဲ့ခွဲပြီးတော့တွားတယ်ဒီကာမသောကနာစိတ်မှာကျတော့သူက သို de de ့တ so ေ Alo, al o, ာ့ဝ ah ိဘကရိယာမှာရှင်တဲ့စ nah, ေတသိက်ကမတူတဲ့အတော e ့ကြောင့်ကုသိုလ်စိတ်တင်္ခာနီဝိဘစိတ်တင်္ခာနီကရိယာစိတ်တင်္ခာနီဆ ja ိ ma, ုပြီးတော့အဲ့လို၃၃ခွဲောက်ပဲ။အဲ့တော့အဲ့လိုမခွဲထားခင်မှာဒီခါရာလေးကိုအရင်ဆုံးကြည့်လိုက်အောင်။နော်ထိုးထိုးစိတ်၌မရှင်နိုင်သောစေတသိက်များအဲ့မှာကတော့ဒီခါရာလေးရကုသိုလ်တင်္ခာနီအစရေကဒါဒီခါရာလေးကိုပြောရမှာ။မိဝါရေနော်မိဝါရေပြောကုချာမှာတတိယ အတိဓာရလေးအရင်ပြောရမှာပဲဆိုတော့အဲ့တော့ဒီကရာလေးကိုအရင်ဟိုပါဠိအရင်တစ်ခေါက်ဖတ်ပြမယ်နဝိဇာတိထသဝေရောတောမူတတသဝေလထောတတမြို့ဖယောစတတံဆိုတဲ့အတိုင်း ဟုတ်ဒ so, so, ီတောပနာစိတ်ဒီတောပနာစိတ်ငဟာနီးမှာအဲ့တောပနာစိတ်တွေကိုသူကအချင်းချုပ်ပြီးတော့ထုတ်ရတာတောပနာစိတ်တွေမှာမရှင်နိုင်တဲ့အဲ့တောပနာစိတ်တိတ်တွေကိုအချင်းချုပ်ရေတွက်ပြရတဲ့ခါရာဗောနော်အချင်းချုပ်ရေတွက်ပြရတဲ့ခါရာအဲ့တော့အဲ့ဒါလေးကိုအနောက်အရင်တစ်ခေါက်ဆိုလပြမယ်ဒီမှာနဝဝိဇန်တိဋ္ဌ အဲဒီဝိဇန်တိထကိုပုတ်ပြလိုက်တဲ့အခါမှာဝိဇန်တိအိထเนาะအဝိဇန်တိကိုကြာတော့ဒီရှေ့ကနားနဲ့တွဲမယ်ဝိဇန်တိဆိုရင်သူကရှိတာပေါ့เนาะနားတွဲလိုက်တဲ့အခါမှာနားဝိဇန်တိမရှိဘုံဖြစ်သွားတယ်เนาะအဲဒီတော့ဝိဇန်တိထကိုဝိဇန်တိအိထလို့ပုတ်ခွဲပြီးအဲဒီဝိဇန်တိကိုဒီရှေ့ကမရှိဘုံဒါဒီမှာဝါကျက ဒီကရိယေဒုစ။အဲ့တော့နဝိဇံတိထဝိရတိကရိယေဒုစမဟာတတိဒါတဝကြ။အနုဒတိအပမညာဒါတဝကြ။ကာမဘာဂိထွယင်ဒါတဝကြ။သုံးဝကြရှိတယ်ပေါ့။အဲ့တော့အပေါ်ဝကြဒီကနဝိဇံပြိတိထရတော့ခဲရလိုက်။နဝိဇံလေးကရိယာဖြစ်တဲ့အတွက်ကအောက်ကဒီအနုဒတိအပမညာမှာလည်းပဲသူကလိုက်ပေးရမယ်။အဲ့ကာမဘာဂိထွယင်တထမှာလည်းပဲအဲ့ဒီကရိယာကလိုက်ပေးရမယ်။ အိထာကတော့အစွဲပေါ့အိထာဤသောဗနာစိတ်တို့တွင်နာဝိဆန်တိထာမှာနာဝိဆန်တိအိထာအဲဒီအိထာလေးကိုအနာပိတာအိထာဤသောဗနာစိတ်တို့တွင်အဘောဝါကြသွားမယ်အဘောဝါကြကဝိရတိကရိယတုဆာမဟာကတိအဲအဲ့ဒါပေါ့လို့င်းကတော့အိထာဤသောဗနာစိတ်တို့တွင်ကရိယတုဆာမဟာကရိယာစိတ်ရှိခုတို့၌၎င်းမဟာကတိစားမဟာကုစိတ်28ခုတို့၌၎င်း ဝိရတ <ja an> ္တ <ta> eh, so ိဝိရတ္တိဟိုသူကအဲသို့ကိုလို့ပေးမလားသို့ဒီလို့ပေးမလားဆိုရင်ကရိယာကိုကြည့်လိုက်ကရိယာကနဝိဇန်တိမရှိကိုဟောမရှိကိုဆိုတော့သူကတဟောနော်ဘာတွေမရှိတာလဲဆိုတော့ဟိုကံဟောရမှာဘို့ဒါကြောင့်မလို့ဝိရတ္တိဝိရတ္တိစေတသိက်တို့သည်နဝိဇန်တိမရှိကိုဟောဒါဆိုဒီဘာကြဒီပထမတဝါကြမှာပြောလိုက်ဆိုရင်ကရိယာစေ မဟာဂௌသိတိမှာဝိရဒိစေတသိမှရှင်ဝူတဲ့။နော်ဒီအရာဘာ ਉ ။အဲနံပါတ်၄ဘာကြ။ဒီနံပါတ်၄ဘာကြ။နဝဝဇန်တ္ထဝိရဒိကရိယေတုစာမဟာကတိဆိုတော့ဘာကြဒီဘာ ਉ ပြောလဲဆိုရင်မဟာကရိယာစိတ်သင်္ခဟနီကရိယေတုဆိုတော့မဟာကရိယာစိတ်သင်္ခဟအခုမပြမလာသေးဘူးပေါ့နော်။မဟာကရိယာစိတ်သင်္ခဟနီမိမာယောတဲ့။မဟာကတိပြည့်ခဲ့ပြီ။မဟာဂௌသိတိသင်္ခဟနီမာယောတဲ့။ ဝိရဒိနာဝိဇံတိဝိရဒိစေတသိက်မရှင်ဘူးတဲ့။ဒါဥဒ္ဓိတို့ဒီမဟာကောသေမှာတော့ဝိရဒိတိယဝိစီတာဝိရဒိစေတသိက်သုံးခုကြီးကျင့်အပ်ကုန်တော်လို့တွေ့ခဲ့ပြီးပါဘူး။နော်။အဲဒါဘတ်သမနိယမာတရိယဆေသင်္ဃာနီမဟာကောသေသင်္ဃာနီတွေမှာဆိုရင်ဝိရဒိစေတသိက်မရဘူးလို့ပြောတာ။အဲနောက်တစ်ခါဒုတိယ၀ါကျသွားမယ်အနုဒ္ဓရေအပ္ပမิญညာအနုဒ္ဓရေလောကုတ္တရာစိတ်၈ခု၌လောကုတ္တရာစိတ်၌ အပ္ပမညာအပ္ပမညာစေတသိက်တို့ဒီအဘောနဝိဇန်တိလိုက်အကုန်လုံးလိုက်နဝိဇန်တိမရှိဘူးတဲ့ဒါအနုတ္တရဓိလောကုတ္တရာစိတ်ပင်ဃာဟနီမာတဲ့အပ္ပမညာနဝိဇန်တိအပ္ပမညာစေတသိက်မရှိဘူးတဲ့ဒါပြည့်ခဲ့ပြီနောက်တွေးခဲ့ပြီဗောဗောကျွန်တော်ဒီဓာတာလေးကပင်ဃာနီရဲ့အစမှာဒါလေးကိုအရင်ကြွအောင်ပါဥပမာလေအခုမှ မဟုတ်ဘူးအပေါ့အပေါ့ဒီရှေ့ကဟိုကောင်တော့ဒီပြောကျင်တဲ့ဟာလေးကြီးပဲရွှေရွှေပြီးတော့ပြောတာဆိုတော့အစီအစဉ်အတိုင်းပြီးတော့မကြအောင်အဲကြောင်နုဒေတေအပ္ပမညာဆိုတာဘာလို့ပြောတာလဲဆိုရင်လောဘဒရဆိုင်တင်္ခာဟာမီနိုင်အပ္ပမညာစေတသိက်ကိုနဝိသန်တိမရဘူးတဲ့လောဘဒရဆိုင်မှာအပ္ပမညာစေတသိက်မရှိဘူးလို့ပြောတာဒါပဲဒါလည်းပြီးခဲ့ပြီနော်လောဘဒရဆိုင်တင်္ခာဟာမီအမအပ္ပမညာကိုကျင့်သားခဲ့ပြီအဲဒါကကာမပါးကြီးဒွယံတထတထထို့အတူ ပတကပကကမမာပရှနိုင်တ်ွာရကတအပစနအေသည်တကစနစတ်မုန်ရသွစ်မိနကောမဟာပစကပမာပစသမီမစရန်တွာရ။ ဝိရတ္တိရောသဗ္ဗမညေယောအဲ့ဒီစေတသိက်နှစ်ခုလုံးအရဲ့တွအပြည့်၅ပါးလုံးမရှင်ဘူးတဲ့နော်ဒါဒီအခုသင်္ခါနီးတွေမှာဒီခါရာလေးကိုထောက်ပြီးတော့မရှင်တဲ့စေတသိက်ကိုကိုကအဲပြပြရမှာဗောနော်ဒါကမဟုတ်လို့ဒါလို့အရင်ပြောမှာပေဒါဆိုရင်ပြန်ပြောပြမယ်နဝဝိဇန်တထနဝဝိဇန်တထဝိရတ္တိကရိယဒုစမဟာတတိစ္စရာဒါပြောတာလည်းဆိုရင်မဟာကရိယာစိတ်မဟဂုစိတ်တွေမှာဝိရတ္တိစေတသိက်မရှင်ဘူးလို့ပြောတာ ဧတံဂဟာနီအနေနဲ့ပြောလိုက်မယ်ဆိုရင်မာကရိယာဆိတ်တင်ဃာဟီမာဂေါဆိတ်တင်ဃာဟီဒီမှာဘုဒ္ဓဒီစေတသိက်ကိုကျင့်ပါတဲ့ဒါတစ်ချက်နောက်တစ်ခါအနုတ္တရအပမညာနဝိဆန္ဒီဒါကပြောလို့ဆိုရင်လောကုတ္တရာဆိတ်မှာအပမညာစေတသိက်မရှိဘူးတဲ့နော်ဒါတင်ဃာနီအနေနဲ့ပြောမယ်ဆိုရင်လောကုတ္တရာဆိတ်တင်ဃာဟာနီ၌အပမညာစေတသိက်ကိုကျင့်ပါနောက်တစ်ခါ ကာမပါ괴ထွယံတထဒါကပြောလဲဆိုရင်မာဝိဘ္ဘစိတ်6ခုမှာဝိရတိယောအပမညာယောမရှင်ဘူးတဲ့။ဉေပင်ဃာနည်းအနေနဲ့ဆိုရင်မာဝိဘ္ဘစိတ်ပင်ဃာနည်း၌ဝိရတိအပမညာစေတသိက်6ခုအပေါင်းအရင်အတွက်အပြင်9ပါလုံးကိုကျင်ပါလို့ပြောတာ။ဟာဒီဃာရလေးအဲ့တော့အဲ့ဒီဃာရလေးနဲ့ဒီမှာဟိုဒီဃာရလေးကိုလည်းအလွယ်မှတ်လို့ရအောင်ဟိုစောင်းပုတ်လေး ရရေးလိုက်ပါဆံပုလေးနှစ်ချောင်းတော့ရေးလိုက်ပါအောင်အစဉ်တရာခေါ်ပြီးမယ်အစဉ်နဲ့မရေးထားမိဝိရတီမှာမမင်းလဲပြောပါဝိရတီမှာဝိရတီမှာမဟာဝိကရိမဟာဝိကရိမဟာဝုပတ်မဟာကရိယာပြောတာဝိရတီမှာမဟာဝိကရိမဟာတိမဟာတိဆိုတာမဟာဂौစိကူပြောတာပါနော် ဝိရတီမာမဟာဝိကရိမ oh ဟာတိရှောင်းဘိတုမရှင်ဝိရတီမာမဟာဝိကရိမဟာတိရှောင်းဘိတုမရှင်သာသင်မဟာမဟာဝိဘဒုနောက်နောက်တခါမဟာကရိယာတို့မဟာဂௌသိတုမာဝိရတီကိုမညာဘူးလို့တို့တာ ဘုရားရှင် machine လို့ပြောတာဝိရဒီမာမဟာဝိကရိမဟာသည့်ရှောင်းပြီးသူမှရှင်နောက်ကြောင်းသွားမယ်အပပမညာအပပမညာဝိမဟာနဲ့ဝိမဟာနဲ့ဆိုတာမဟာဝိပဿေရှစ်ခုလို့ပြောတာအပပမညာဝိမဟာနဲ့နောက်တစ်ခါတပြာလောကုနော် အပ္ပမေညာဝိမဟာနှင့်တပြာနောကုတ်တပြာနောကုတ်မဟာကုတ်ပင်မဟာကုတ်ပင်ဆိုတာကမဟာကုတ်ပြဿနာကိုပြောတာဒီမှာတစ်ခါတည်းပောင်းရလိုက်အပ္ပမေညာဝိမဟာနှင့်တပြာနောကုတ်မဟာကုတ်ပင်သူမရှင်သူမရှင်စင်ကြင်တတိပြုစင်ကြင်တတိပြုဝိရတ္တိမ မဟာဝိကရိမဟာတိရှောင်းဘီသူမရှင်အပမညာဝိမဟာနှင့်တပြာလောကမဟာဂုတ်ပင်သူမရှင်စင်ချင်းတတိပြုအဲဒါလေဒေါတ <laughs> ော်ဩမသိမ့်ဆိုက <laughs> ြည့်ပါဦးအဲ့ဆောင်ပေါ်လေးကိုဒီမပြဝိရတီမာမဟာဝိကရိမဟာတိရှောင်းဘီသူမရှင် အပမညာဝိမဟာနှင့်တပြာလောကုမဟာကုပင်မဟာကုပင်သူမရှင်စင်ချင်းတတိပြုပါဗျာအဲဒါဝိရဒီမှာမဟာဝိကရိမဟာတိရှောင်းပြီးသူမရှင်ဆိုရင်ဝိရဒီစတတဲ့ဒီဒီသောဘာနာစိတ်ထဲမှာမဟာဝိဘစိတ်မှာလည်းသူမရှင်ဟူမဟာကရိယာစိတ်မှာလည်းသူမရှင်ဟူမဟာကုစိတ်တွေမှာလည်းသူမရှင်ဟူဒါတခါတည်းပေါင်းပြီးတော့ရေးကြတာနောက်တော့အပမညာဝိမဟာနှင့် အပမညာစေတသိကရဝိမဟာနေဆိုတော့မဟာဝိပဿေရှစ်ပါးတပြားလောကုတ်လောကုတရာစိတ်၄မဟာကုတ်ပင်မဟာကုတ်ပြသမဇန်စိတ်19ပါနာတူမရှင်စင်ကျင်တပြိကျူတဲ့အရိမဟာကုတ်ပြသမတန်19ပါဒါဆိုအဲ့ဒီကုကိုကံပြီးတော့ဆက်လှည့်ကြည့်ပေါ့နာဘယ်လိုဆက်လှည့်မလဲဒါဆိုတတဝိရတိသာရှင်ရွေအပမညာမရှင်တော့တောပနာစိတ် ဝိရဒိတာရှင်၍အပ္ပမညာမရှင်တော့သောပနာစိတ်ဆိုရင်ဒီဘက်ကဟိုဒီမှာတော့ဟိုဝိရဒိရှင်တာကမာကုဒ္ဒေစိတ်နဲ့၎င်းဒရစိတ်အပ္ပမညာကသူ ਆ ဒီမာကုဒ္ဒေစိတ်မှာတော့ရှင်နေ၎င်းဒရစိတ်မှာတော့မရှင်ဘူး။အဲဒါဝိရဒိတာရှင်ပြီးတော့အပ္ပမညာမရှင်တော့သောပနာစိတ်ဆိုရင်၎င်းဒရစိတ်ရှိပါဘောနော်။အဲနောက်တစ်ခါအပ္ပမညာကရှင်၍ဝိရဒိမရှင်တော့သောပနာစိတ် အော်အဲ့ဒါဆိုရင်အပ္ပမညာကမဟာကရိယာဒီမှာရှင်နေမဂိုလ်ပိစံပဇံစိတ်7ဘာမှာပိစံပဇံကျင်းတော့မဟာဂိုလ်စိတ်7ဘာမှာရှင်နေအဲ့ဒီစိတ်တွေမှာဝိရဒိမရှိဘူးအဲ့ဒါဆိုရင်အပ္ပမညာရှင်အပ္ပမညာသာရှင်ရွေးဝိရဒိမရှင်တော့တောပနာစိတ်ဆိုရင်အဲ့သူကမဟာကရိယာစိတ်ရှိနာမဂိုလ်ပိစံပဇံစိတ်မဂိုလ်ပိစံပဇံစိတ်ပိစံပဇံကျင်းတော့မဟာဂိုလ်စိတ်ပေါ့မဟာကရိယာစိတ်7ဘာပိစံပဇံကျင်းတော့မဟာဂိုလ်စိတ်7ဘာ နေ <rium> ာက်တစ်ခါဝိရဒိယအပ္ပမညာရောနှစ်ပါးစုံရှင်တော်သောပနာစိတ်ဆိုရင်မဟာကုတုစိတ်10ပါးနဝဝိရဒိအပ္ပမညာနှစ်ပါးစုံမရှင်တော်သောပနာစိတ်ဆိုရင်အဲဒီဘက်ကမဟာဝိဘတ်စိတ်ရှိမယ်နောက်တစ်ခါမဟာဝိဘတ်စိတ်10ပါးရဲ့မာဂောပိသမဂ္ဂစိတ်15ပါးရဲ့ပေါ့ဒါလည်းအခုပြင်းညွန်ပြတဲ့ဒီသင်္ကေတဒီကွဲတင်ညာနိသာဝကတွေမှာအဲ့ဒါကြီးအကုန်ပါတယ်เนาะဒါဥစဉ်အဲ့ဆောက်တည်းရပါပဲပြောနေတာပေါ့เนาะအဲ့ဆောက်တည်းကိုပြန်ကြည့်ပေါ့ဒါကြောင့်မလို့သေချာ ဒီမှာမေးရတော့ပြောတာအဲဒါဆိုဒီကာလာလေးကိုကြည့်ပါမယ်ဆိုရင်အခုဦးဇင်းတို့ပြီးခဲ့တာကနော်ဒီမှာကုန်းဆိတ်အနုတ္တိအပ္ပမညာပြီးွားပြီနော်လောကဒတာစေတင်္ဂဟာနိမအပ္ပမညာစေတသိက်ကိုမယူရဘူးဆိုတဲ့အချိန်ဒါလောကဒတာစေတင်္ဂဟာနိမအပ္ပမညာတင်တာကြတယ်ဒါပြီးွားပြီနောက်တစ်ခါအဲမဟာကတိမဟာကုန်းဆိတ်တင်္ဂဟာနိမလည်းပဲဝိရတိမကျင်ရဘူးဆိုပြီးတော့ဝိရတိကိုမယူရဘူးဆိုတဲ့အချိန်ဒါလည်းပြီးခဲ့ပြီ အခုကကာမတော်ဗနာစိတ်နော်ကာမတော်ဗနာစိတ်ပင်ဃာနိအဲတော့တော့မှာပေါ့ကာမဝဆရတော်ဗနာစိတ်ပင်ဃာနိကိုကြွမယ်ဆိုတော့ဘုနာတော်တဲ့အတိုင်းကာမဝဆရတော်ဗနာစိတ်ဒီဟာကုသိုလ်ရဲ့ဝိပဿနာရဲ့ကရိယာရဲ့ကုသိုလ်မှာရှင်နေစေတသိက်ဝိပဿနာမှာရှင်နေစေတသိက်ကရိယာမှာရှင်နေစေတသိက်ချင်းမတူတဲ့အတော့ကြောင့်မို့လို့ကုသိုလ်စိတ်ပင်ဃာနိဝိပဿစိတ်ပင်ဃာနိကရိယာစိတ်ပင်ဃာနိဆိုပြီးတော့အဲလိုကြွမယ်ပေါ့ အဲ <es> <col> pa, ့အ like <with> ဲ့လိုသားမလားကျုပ်ကဒီမှာဆိတ်ပိုင်းကကာမတောပနာစိတ်24ပါဆိုတော့နော်ဆိတ်ပိုင်းစာမဏေ6အဲ့မှာဆိတ်ပိုင်းစာမဏေ6ပြလိုက်အေးသုံးမလားအဲ့တော့ဒီမှာကုသိုလ်စိတ်10ပါဒီမှာမာဥပဒေ10ပါဒီမှာကရိယာစိတ်10ပါနော်ဒါလေးကိုကြည့်မယ်အဲ့တော့ကျွန်တော်ဒီပထမအုပ်ဆုံးမာကုသိုလ်စိတ်သင်္ခါနီတောမှာဆိုတော့မာကုသိုလ်စိတ်10ပါဓမ္မာကုသိုလ်စိတ်10ပါမှာအခု ဒီငဃာနိဒီကာမတောပနာစေသင်္ဃာနိကိုတွေ့တဲ့အခါမှာဒီဟာဒီตัว60 6 9กุฎุเส17ปะบอเนาะဒီมากุฎุเส17ปะบอมา60ชี้เลย60ชี้ได้60สระบาเลยส่วน number 1ก็ตောมนัตตะทะหะโกญาณะตัมปโยอะสงตောมนัตตะทะหะโกญาณะตัมปโยอะสงชี้มั้ย100เนาะ အတင့်ခာရိကနဲ့တအတင့်ခာရိကဒါကိုမာဟုတုပထမတွေးလို့ခေါ်တယ်။တမဏတတဟကိုညာနာတံပယောအစုံကိုအဲဟိုမာဟုတုဒီတမဏတတဟကိုညာနာတံပယောအအတင့်ခာရိကစိတ်တစ်ခုတမဏတတဟကိုညာနာတံပယောတအတင့်ခာရိကစိတ်တစ်ခုအဲအဲ့ဒီနှစ်ခုကိုတမဏတတဟကိုညာနာတံပယောအစုံပေါ့အဲသူ့ကိုနာမည်အပြင်ဆိုရင်မာဟုတုပထမဥဆုံးအစုံဖြစ်တဲ့တို့ကြောင့်ပထမတွေးလို့ခေါ်တယ် နာနမနဲ့အစုံဟာကာမဏတသဟာကိုနော်ညာနာဝိပယုတ်အစုံညာနာဝိပယုတ်အစုံသူ့ကိုကြတော့အဲမာကုဒ္ဓဒုတိယဒွေနော်မာကုဒ္ဓဒုတိယဒွေလို့ခေါ်တယ်ဒါတတိယစိတ်နဲ့စရုပ်ထာစိတ်ပေါ့ကာမဏတသဟာကိုညာနာဝိပယုတ်အသင်္ခါရ िक ာစိတ်နဲ့အသင်္ခါရ िक ာစိတ်အဲအဲ့ဒီစိတ်နှစ်ပါးကိုကာမဏတသဟာကိုညာနာဝိပယုတ်အစုံ အဲ့လိုဒီမှာကြာတော့မဟာကုဒ္ဒုဒုတိယတွေးလို့၃ပဲ။အလားတခါတတိယအစုံကကြာတော့ဥတန်ပေါ့။ဥပ္ပခတာကိုညာဏတံပယောအစုံ။အဲ့ဥပ္ပခတာကိုညာဏတံတို့အသိဉာဏ်ခ ారి ကစိတ်နဲ့တသိဉာဏ်ခ ారి ကစိတ်သူ့ကြတော့ဥတန်လို့ခေါ်တယ်။နော်။သူ့ကြတော့ဒွေနာမည်ဒီမှာ၃မှာကတော့ကြတော့မဟာကုဒ္ဒုတတိယဒွေလို့၃ပဲ။နောက်တစ်ခါနံပါတ်၄အစုံကကြာတော့ဥဝေဥပ္ပခတာကို ညာနာဝိပယအစုံပေါ့ဒါတွေဥပ္ပခာတာကညာနာဝိပယအတ္တင်္ခာရိကစိတ်တ္တင်္ခာရိကစိတ်နှစ်ပါးကိုဥပ္ပခာတာကညာနာဝိပယအစုံတို့ဒီမှာတွုံးရင်အဲစတုထတွေးလို့တွုံးမယ်မာဟုတ္တုစတုထတွေးလို့တွုံးမယ်ဒါဆိုရင်မာဟုတ္တုစိတ်7ပါးကိုတို့အစုံအနေနဲ့ခွဲလိုက်တဲ့အခါမှာ၄ုံဖြစ်သွားတယ်ပေါ့မာဟုတ္တုရဲ့7ပါးက၄ုံဖြစ်သွားတယ်နော်သောမနတ္တ သေ no, ta ta go, em, au, ာတာမဏတတဂုည ja ာန ta. ာတံပြယောအစုံဖြင့်တောတံပို့တောတံအစုံဆိုရတာတာမဏတတဂုတံဆိုရကညာနာတံပြယောအဲ့ဒါကမာဟုတုပထမဆိတ်နဲ့ဒုတိယဆိတ်ကိုပြောတာအဲ့ဒါကိုပထမဒွေလို့လည်းခေါ်တယ်ဒါကတောဝိအစုံတောဝိအစုံဆိုရင်တာမဏတတဂုညာနာဝိပြောအသင်္ခာကြီးကနဲ့တာသင်္ခာကြီးကသူကတော့ဒုတိယဒွေလို့ခေါ်တယ်နောက်နံပါတ်3အစုံကဥတန် နာဥတ္တံကဥပ္ပခာတာဂုဏ်ญาတံအတ္တင်္ဂါရိကနဲ့တတ္တင်္ဂါရိကအစုံပေါ့တို့ကြတော့တတိယလိုခေါ်တယ်။အော်နံပါတ်လေးကဥဝိဥပ္ပခာတာဂုဏ်ဉာဏဝိမျောအတ္တင်္ဂါရိကနဲ့တတ္တင်္ဂါရိကတို့ကြတော့ဥဝိအစုံနာမည်အဖြင့်ဆိုရင်စရုထဒွေလို့ခေါ်တယ်။နာနာမည်အဖြင့်ဆိုရင်စရုထဒွေလို့ခေါ်တယ်။အဲဒါဆိုသူကအစုံအဖြင့်နော်ဥတ္တံအစုံတောတံအစုံတောဝိအစုံဥတ္တံအစုံဥဝိအစုံ အဲဒီတော့ကဟို၄စုံရှိနေတယ်ဗောနော်၄စုံရှိတဲ့ကြောင့်သူ့ကိုအဲအုပ်စုအနေနဲ့၄ခုခွဲလိုက်တယ်။အုပ်စုအနေနဲ့၄ခုခွဲလိုက်တယ်။အဲလို၄ခုခွဲပြပါပြီဆိုရင်ဟိုဒီမှာဟိုနံပါတ်1ကမှတ်ထားဖို့ကเนาะဒီဘက်ကသောတန်အစုံဒီသောမနတဟိုသောတန်အစုံပထမတွေးမှဆိုရင်သူကဒီအဲ့ဒီ၄စုံကို เนาะဒီအဲ့ဒီလဲစုံကိုတို့อ่ะဒီဘက်ကပီတိနောက်ပီတိရယ်ပညာရယ်အဲ့နှစ်ခုเนี่ยဟိုဆက်လက်ကြီးပေါ့အဲ့တော့တောတအစုံတောမနတဒါကဉာဏတန်ပြုတ်အစုံပါဆိုရင်တောမနတဖြစ်တဲ့အတွက်ပီတိလည်းရမယ်ဉာဏတန်ပြုတ်ဖြစ်တဲ့အတွက်ကြောင့်မို့လို့ပညာလည်းရမယ်အဲဆိုမာဟုတ္တုပထမတွဲမှာเนาะပီတိရောပညာရောနှစ်ခုလုံးရှင်နေနောက်တစ်ခါကောဝိ ကောင်းဝဲအစုံဆိုရင်တောမရတ္တဖြစ်တဲ့တို့ကြောင့်မို့လို့ပီတိတော့ရှင်မယ်အဲဉာဏ်နဝပြုတ်ဖြစ်တဲ့တို့ကြောင့်မို့လို့ဉာဏ်တော့မရှင်ဘူးเนาะဉာဏ်နဝပြုတ်ဉာဏ်နဝပြုတ်ဖြစ်တဲ့တို့ကြောင့်မို့လို့ဉာဏ်တော့မရှင်ဘူးဒါဆိုရင်အဲတောဝဲအစုံမှာကျတော့သူကပီတိပဲရှင်မယ်ဉာဏ်မရှင်ဘူးအဲတော့ခါဥဒ္ဒံအဲဥဒ္ဒံအစုံဆိုရင်အဲဉာဏ်သံတို့ဖြစ်တဲ့တို့ကြောင့်မို့လို့ဉာဏ်တော့ရှင်မယ်ဥပိ္ပခဖြစ်တဲ့တို့ကြောင့်မို့လို့ပီတိတော့မရှင်ဘူး

เออตัวนี้อะเออคือดูตั้งไล่ไปปุ๊บว่าရှင်คือ TI Phone เนี่ยอะตั้งไล่ไปปุ๊บเออตัวอ่ะทีมาออศุ4คู इ, ่ရှိတယ်အဲ့တော့ကြောင့်ဟိုเนาะအอศุ4คู่꿰နေတယ်အဲ့တော့ကြောင့်မလို့သူကအတွဲ4คู่ဟိုအတွဲ4အဲ့ဒီအတွဲ4မှာလဲပဲဒါတွေเนี่ยဒါတွေကစစ်တိတ်ဟိုရှင်ပုံချင်းမတူကြဘူးပေါ့မလို့တက်တဲ့အဲ့တော့ကြောင့်မလို့ဒီမှာကုသစိတ်ရှင်ပါးကုအဲ့ဒီ အုပ်စုလေးခု ਨੇ ဖွဲ့ပြီးတော့တောင်းမယ်ပေါ့ပထမအုပ်စုပထမဓွေတောတန်အတွဲဒုတိယအုပ်စုဒုတိယဓွေတောဝိတ်အတွဲတတိယအုပ်စုတတိယဓွေဥတန်အတွဲစတုတ္ထအုပ်စုစတုတ္ထနော်စတုတ္ထခုဝိတ်အတွဲပေါ့အဲ့တော့အဲဒါလေးကိုနှမှတ်ထားပြွားပြေးဆိုရင်ဦးဇင်းတို့ဒီမှာဟောမနေ့ကပြောသလိုပဲပရမဟုသုံးမာကုဒုပထမဓွေဓမာကုဒုပထမဓွေဒီ သောတာအတွဲသမဏတတ္တကိုညာနာတံပယောအသိဉာဏ်ခ ారి စားစေတဲ့တသိဉာဏ်ခ ారి စားနှစ်ခုပေါ့ဒါဆိုသူတို့ကိုသူတို့မှရှင်နေစေတသိက်ကိုရှာမယ်ဆိုရင်ဒီကိတဲ့တော့ကြောင့်အညာတမစေတံပယောကကြီးတော့ကနေဆက်တဲ့တံပယောကကြီးရဲ့အဲ့နှစ်ခုမှာကြည့်မယ်အဲ့တော့ဒီအညာတမစေတသိက်တံပယောကဤထဲမှာသဘာစေတာ သဘာဝစိတ်တရားရဏစိတ်တွေ5ခဏပါရှင်နဲ့စိတ်84ပါးလုံးပါနေဟိုမာကုတုပထမထွေပါတယ်ဝိတ္တရှင်နဲ့စိတ်95ပါးမှာရောဝိသရာရှင်နဲ့စိတ်66ပါးမှာရောအဓိမောကရှင်နဲ့စိတ်87ပါးထဲမှာရောဝိရိယရှင်နဲ့စိတ်83ပါးထဲမှာရောပီတိရှင်နဲ့စိတ်91ပါးထဲမှာရောသန္နာရှင်နဲ့စိတ်69ပါးထဲမှာရောမာကုတုပထမထွေပါတယ်နော်မာကုတုပထမထွေပါတယ်ဒါဆိုရင် နာက <named> ုတုပထမတွေးတိပညာသမန်စေတသိက်73ပါးလုံး ਨੇ ရှင်နေနာ73ပါးလုံး ਨੇ ပြည့်တိလဲပါတယ်နောက်တစ်ခါဒီသောပနာစေတသိက်တို့ကညီမာကြည့်မှာပြီမှာဆိုရင်သောပနာတာရာရဏစေတသိက်19ပါးရှင်နေစေတသိက်55ကြာကိုပါတယ်မှာကုတုပထမတွေးပါတယ်နောက်ဝိရတိစေတသိက်3ပါးရှင်တဲ့ဟို51ပါးထောက်ပါတယ်မှာကုတုပထမတွေးပါတယ် ပညာရှင်နဲ့စိတ်28ပါးတဲ့မှာကုသိုလ်ပထမတွေးပါတယ်ပညာရှင်နဲ့စိတ်58ပါးတဲ့မှာလည်းမှာကုသိုလ်ပထမတွေးပါတယ်ဟောဒါဆိုရင်မှာကုသိုလ်ပထမတွေးဒီအညာသမတ်စေတသိက်73ပါးလုံးမှာရောသောဗနာစေတသိက်25ပါးလုံးမှာရောပေါင်း38ပါးလုံးမှာသူဒီရှင်နိုင်နေနော်38ပါးလုံးမှာရှင်နိုင်နေဒါကြောင့်ယမောဇောမှာကုသိုလ်ပထမတွေးနိုင်ရှင်နိုင်တော့စေတသိက်ဆိုရင်38ပါးရှိတယ် အဲ <lad> ့တေ or less or less. Or so so ာ့အင so ်္ဂန္တမရှိတဲ့73ပါးတောပနာရှိတဲ့25ပါးပေါ့38ပါးလုံးမှာမာကုလိုပထမအတွင်ရှင်းနိုင်နေတယ်။အဲအဲ့ဒါလေးကိုအရင်ဆုံးဒီမှာပြမယ်။စာပိုက်40ကာမတောပနာရှိတဲ့သင်္ဃာ27ပါး27ပါဆိုတော့နောက်ဆုံးမှလာလိမ့်မယ်။အဲ့တော့ကာမဝဆရတောပဏီတို့ကာမဝဆရတောပနာရှိတဲ့9အနက်လိပိမှာဒီမှာပဏာလေးပါတယ်ပေါ့။ပဏာကိုအရင်ဆုံးပြပဏာမဟာကုရှိတဲ့သင်္ဃာနှိမ3ပါး ကာမသောဘာနာစေသင်္ခာဏီကိုပြဆိုအောင်ကာမဝဆရသောပဏီတုကာမဝဆရသောဘာနာစေ၂၄ခုတို့တွင်ကုသလေတုမဟာကုသိုလ်စေ၈ခုတို့၌တာဝရှိဥစွာသင်္ခဟောသင်္ခာဏီကိုမယံငါဒီဟုတ်သည်ဆိုအပ်၏။ဒါကကာမဝဆရကုသလေတုပဏ၌ကာမဝဆရသောပဏီတုပဏကုသလေတုတာဝဆိုတာကကာမသောဘာနာစေသင်္ခာဏီရဲ့မဟာတဲ့ကုသလေတုတာဝ မာကုသိုလ်စိတ်သင်္ခါနီကိုမအရင်ဥဆုံးပြမယ်ဆိုပြီးတော့ဒါเนาะသာဂပြဋိညာခံလိုက်တာအဲပြီးတဲ့နောက်မှာမှာပထမဓဝရေမာကုသိုလ်ပထမဓွေနိုင်ခေါ့နသောဒံအတွဲပေါ့ပထမစိတ်မကုပထမဒိဋ္ဌိဒုတိယစိတ်ပေါ့အိညာတမနာအိညာတမန်အမြင်ရှိပုံတော့တေရဒတ်၃၃ပါးပုံတော့စေတသိကသစေတသိက်တို့ဒီလောက်ဟောအိညာတမစေတသိက်၃၃ပါး ပင်သဝီတိ25ပါးသောကိတော့ကသောပနာစေတတိကာသသောပနာစေတသိက်တို့ဒီ၎င်းဣတိဤတို့အထတိန်တာ38ပါးကုံသော38ပါးသောဓမ္မစေတသိက်တို့ဒီတင်ဟာရွတ်ချင်းတို့ခေစန္တိရောက်ကုန်ဤဟောတာဆိုအဲ့ဒီဇာဝကဒီမာကုတ္တပထမတွင်မှစေတသိက်38ပါးရှင်နေဆိုတာဟိုတူအရင်ဆုံးကြရလိုက်တယ် အဲ့တော့38ပါးရှင်နာကိုကြပြပြီးပါပြီဆိုရင်အခုဒီမှာဥနတို့ဒီသင်္ခါဟနီးမှာစိတ်မှရှင်တဲ့စေတသိက်ကိုအဲသိွားပြီးပြီဆိုရင်သူကနောက်တစ်ဆင့်အနေနဲ့เนาะစိတ်တစ်ခုမှရှင်တဲ့စေတသိက်ကိုရေတွက်တဲ့နေရာမှာအဲသူကเนาะဒီနိယတယောဂီအာနိယတယောဂီစေတသိက်တွေကိုသူကအများရန်စိစရာမယ်ပေါ့ဒါဆိုအခုမာကုဒုပထမတွင်မှာစေတသိက်38ပါးရှင်နေဟုတ်ပြီဒါဆိုရင်အဲ့ဒီ38ပါးထဲမှာ အာနိယတယောဂီစေတသိက်ဘယ်နှပါပါလဲဆိုတာကိုကြောက်ကြည့်ရအောင်အဲ့တော့ကြည့်လိုက်တဲ့အခါမှာခေညာသမတ်စေတသိက်23ပါးထဲမှာအာနိယတယောဂီမပါဘူးအဲ့တော့တောကနာစေတသိက်25ပါးထဲမှာဝိရဒိစေတသိက်3ပါးအပမညာစေတသိက်2ပါးပေါင်းအာနိယတယောဂီစေတသိက်5ပါးပါနေတယ်နော်ပါနေတယ်ဒါဆိုရင်အာနိယတယောဂီစေတသိက်ပါနေတဲ့အဲ့တို့ကြောင့်မို့လို့အဲ့ဒီအာနိယတယောဂီစေတသိက်5ပါးဒီဒီမာကုတုစိတ် ရှဘမှာတို့တို့ဒီအမြဲတမ်းမရှင်နိုင်တော့ဘူးဘဘကဒီလောကတ္တဆိတ်မှာတော့ကောဒီဝိရတိစတဲ့တုံမှုဒီလောကတ္တဆိတ်မှာရှင်တဲ့အခိုက်မှာသူကအနိယတရောမီမဟုတ်ဘူးနိယတရောမီဖြစ်တဲ့အတော့ကြောင့်မို့လို့လောကတ္တဆိတ်မှာတော့ဒီ36ပါးလောက်ကအမြဲတမ်းရှင်နေလို့အမပြောခဲ့တာပေါ့နော်သူကနိယတရောကြီးအနေနဲ့ဝိရတိရာရှင်တာအခုဒီဝိရတိကအခုကမာဟုတ္တဆိတ်မှာရှင်တာဆိုတော့သူကနော်မာဟုတ္တဆိတ်မှာရှင်တဲ့အခိုက်မှာတို့ဒီ အာနိဒာယောဂီဖြစ်သွားပြီ။အဲကြောင့်ဒီငါးခုသောပထမတွင်မှရှင်တဲ့စေတသိက်35နဲ့5ပါး38ပါးထဲမှာအာနိဒာယောဂီရှာလိုက်တဲ့အခါမှာဝိရဒိအပ္ပမညာ5ပါးပါတယ်။5ပါးပါတဲ့အတော့ကြောင့်မို့လို့အဲ့ဒီ5ပါးဒီမာကုသိုလ်စိတ်ဖြစ်တိုင်းဖြစ်တိုင်းမှာတို့အမြဲတမ်းမရှင်နိုင်တော့ဘူး။အခုမှဒီဘယ်လိုပြောမလို့အခုလိုဘုရားအခုလိုစာသင်တဲ့အချိန်တွေဘုရားရှိခိုးတဲ့အချိန်တွေ နော်ဒီပန်းစီမိွက်တဲ့အချိန်အမျှဝဲတဲ့အချိန်ဒီလိုအချိန်ဒီမှာဒုစရဒုရာဇီဝနေပြီးတော့မှရှောင်ခြင်းမှုသဘောမရှိတဲ့အတွက်အခုတက်ဒီမပါဘူးအဲ့ဒီအချိန်ဒီမှာဖြစ်တဲ့မာကုတုစိတ်တွေမှာဝိရဒိမရှင်ဘူးခုချိန်နေမှာပေါ့တော်နေတူတာပဲနော်ဒီအဲ့ဒီအချိန်နေမှာဒီတတ္တဝပညာကိုအာယုံယူပြီးတော့တဏှမှုဝမ်းမြောက်မှုတွေလည်းမဖြစ်တဲ့အတွက်ကြောင့်မို့လို့အဲအဲ့ဒီမာကုတုစိတ်တွေမှာအပ္ပမညာလည်းမပါဘူးဒါကြောင့်အဲ့လိုဘုရားရှိခိုး နော်ခုနကပြောတဲ့ဒီကုသကောင်းမှုတွေလုပ်တဲ့အချိန်စသည်နဲ့တရားနာတဲ့အချိန်တွေမှာပြတဲ့မာကုတ္တိုလ်စိတ်မှာဆိုရင်ဝိရဒိအပမညာ၅ပါးမရှင်နိုင်ဘူးပေါ့။နော်ဒါ33ပါးပဲရှင်မယ်။အဲ့လို။ဒါဆိုရင်အဲ့ဒီဟိုမာကုတ္တိုလ်ပထမတွေမှာအများဆုံးရှင်နိုင်တဲ့စေတသိက်ဆိုရင်ဒါက38ပါးလုံရှင်နိုင်တယ်များပေါ့။အဲအများအားဖြင့်ရှင်နိုင်တဲ့စေတသိက်အများအားဖြင့်ရှင်နိုင်တဲ့စေတသိက်ဆိုတော့အဲ့ဒီ နော်ဒီဝရတ္တိ၃မှာအပ္ပမညာ၅ပါးကသူကလို့ဟိုစိတ်တိုင်းစိတ်ဖြစ်တိုင်းမှာသူကဟိုအမြဲတမ်းရှင်နေမဟုတ်ဘူးအမြဲတမ်းရှင်နေမဟုတ်တဲ့အခါကျတော့အဲ့ဒီအများဆုံးရှင်နေ38ပါးနေရာအဲ့ဒီအာညတရောပြီး၅ပါးကိုနှုတ်လိုက်နှုတ်လိုက်ရင်အဲသူက33ပါးကျန်မယ်အဲ့ဒီ33ပါးဒီမာကုဒ်တို့ပထမတွေးမှာအမြဲတမ်းရှင်နေတဲ့စေတသိက်အဲပြီးရင်တပြိုင်နဲ့ရှင်နေတဲ့စေတသိက်ကိုရှာမယ် ဒါနဲ့ရှင်နေတဲ့စတသိက်ကိုရှားတဲ့အခါမှာဒီဝိရတိအပ္ပမညာဒီ၅ပါးလုံးကတို့ကအတိအသိပဲရှင်ပါတပားစီတပားစီပဲရှင်ပါဟုတ်နော်ဟောဒီအောက်မှာလာလိမ့်မယ်ဒီအောက်မှာအဲဒီအောက်ကပါဠိလေးကိုကြွားကြည့်ရအောင်ဒီလေးခုနော်ဖြတ်လိုက်မယ်ဒါဒီမှာဝိရတိအပ္ပမညာဝိရတိယောပဏိဌာပင်္စပိပိဿေကမေဝယောစီတပါတဲ့ဟောဒီဂါထာလေးဖြတ်ဒါလေးကတော့ ဟိုအထူးတနေ့အပြင်အမှားစကားလေးမနီရမားမာကုတ်စိတ်သင်္ခာဏီမာလိုအဲဟိုအမှားစကားလေးချမ်းညက်တာပေါ့ပဏာအထူးကိုဆိုဟန်ဝါအမှားစကားချမ်းညက်ပြောဆိုအောင်။အခုဒီလိုလာတာပေါ့။ဣထဒီမာကုတို့ပထမထွေ၌ဝါဒီ30ဒီပထမထွေမှာရှင်တဲ့38ပါးသောစေတသိက်တို့ထွေပင်စားပြီ၅ပါးလေးဖြစ်ကုန်သောအပမညာဝရတ္တိယောအပမညာ ဝတ္တရဒီစေတသိတ္တုကိုနော်ပိဿကထုကုဆိုတာဒီဘက်ကရောစိတ္တပါကိုကြည့်ပြီးတော့ထုကုလို့ပြီးတာ။ဒါရှင်အဂုံကြီးဆိုတော့တန်ဟောမှုလို့အပမညာဝတ္တရဒီစေတသိတ္တုကိုပိဿကမေဝါအတိအတိတပားစီတပားစီသာလင်ရောစိတ္တပါရှင်အဂုံအီးဟောဒီ37ပါးထဲမှာအာနိယတယောဂီအမိရတဲ့ဝတ္တရဒီအပမညာ၅ပါးကိုတော့တဲ့ပိဿကမေဝါအတိဒီတပားစီတပားစီပဲ ရှင်းရမှာပါတဲ့။အဲတို့ကတပားစီတပားစီပဲရှင်းတာပေါ့။ဒါပိစေကမေ၀အတိအသယောစီတဲ့ပိစေကမေ၀ယောစီတဲ့ပါအတိအသရှင်းတယ်တပားစီရှင်းတယ်ဆိုတာဗာပြောရလဲဆိုရင်တို့ကအရိအပမညာဝေဒတိနှစ်ခုံလုံးပေါင်းပြီးတော့လည်းပဲအတူတူမရှင်းဘူး။အဲဒါကအပမညာရှင်းလဲပဲနှစ်ပါအတူမရှင်းဘူး။အဲဝေဒတိစေတသိက်ရှင်းလဲပဲသုံးပါလုံးအတူပေါင်းပြီးတော့မရှင်းဘူး။နော်အဲ့လိုပြောတာပေါ့။ ငါးပါလုံးနဲ့ပေါင်းပြီးတော့မရှင်ဘူးအပမညာနှစ်ပါးနဲ့တွဲပြီးတော့မရှင်ဘူးဝိဒိတေဆတသိတ္တုံးပါးလည်းပဲတွဲပြီးတော့မရှင်ဘူးပိစေကမေဝအတိဒီတဘာစီတဘာစီပဲရှင်တယ်လို့ပြောတာအဲဗာမေလို့တို့နှစ်ပါးပေါင်းငါးပါးပေါင်းနှစ်ပါးပေါင်းသုံးပါးပေါင်းတွဲပြီးတော့မရှင်ရတာလေဆိုရင်ဒါတော့သိတာပါတယ်เนาะအပမညာဆတသိတ္တိတတဝဘိနေကိုအာယုံပြုတယ်ဝိဒိတေဆတသိတ္တိဒါသူ့အတသူ့ဥ္စရာတို့သူ့အင်ညာတို့ အဲ့တော့သူ့အသက်သူ့ဥစ္စာသူ့အိမ်ယာစရယ်လွန်ကျူးထိုက်တယ်ဝိရမိတ္တဘဝဋ္ထုဆိုရယ်အကုသို့အာယုန်ကိုအာယုန်ပြူတယ်ဝိရမိတ္တဘဝဋ္ထုအကုသို့အာယုန်ကိုအာယုန်တွေ့တယ်ပေါ့ဒါဆိုရင်ဒီအပ္ပမညာနဲ့ဝိရတ္တိကလုံးဝအာယုန်ချင်းမတူနော်အာယုန်ချင်းမတူစိတ်ဆိုတာတစ်ချိန်မှအာယုန်ကတဘာတဲ့ကိုပဲအာယုန်ပြူနိုင်တာဒါကြောင့်မို့လို့ဒီဝိရတ္တိအပ္ပမညာ၅ပါးဒီနော်ဟို အာယုန်ချင <boat> <re> huh ်းမတူတ so ဲ့အတွက်ကြောင့်မို့လို့တို့တွေကဘယ်လိုပြောမလို့ဟိုအတူတူမရှင်းနိုင်ဘူးပေါ့အာယုန်ချင်းမတူတဲ့အတွက်ကြောင့်မို့လို့အဲဟိုမနေ့ကပြောလို့ဆိုဧကာလမနာဆိုတဲ့အင်္ဂါမဏိဘူးပေါ့နော်မဏိတဲ့အတွက်ကြောင့်မို့လို့ဒီ၅ဘားကအတူတူမရှင်းနိုင်ဘူးနော်တစ်ပားစီတစ်ပားစီပဲစိတ်ကအာယုန်တစ်ခုပဲယူတာဖြစ်တယ်လို့ကြားမလို့စိတ်ဖြစ်တဲ့အခါမှာအဲ့ဒီ၅ဘားတွေဟာသူ့အာယုန်နဲ့စိတ်နဲ့အာယုန်တူတဲ့တစ်ပားစီပဲဝင်ပြီးတော့ရှင်းမယ်နော် အဲ့လိုအခုလို့စာရင်းနဲ့တက်ချိန်မှာဟိုဝတ်ရတဲ့ပမာဏမရှင်ဘူးမှာဟိုချင်းလေးလာကြိုက်တယ်တက်တဲ့ချိန်တတ်မဲ့ဒီသူ့အသက်ဆိုတဲ့ဒီချင်းလေးကိုမသက်ဖက်နဲ့ရှောင်ကျင်လိုက်မဲ့ဆိုရင်အဲ့ဒီမှာတမ္မာကာမန္တဝင်လာမယ်ပေါ့အဲအဲ့ဒါ34ဗားပြသွားမယ်စသဖြင့်เนาะအဲ့ဒီတဘာစီတွေတဘာစီပဲရှင်မဲ့လို့ပြောတာပေါ့เนาะဒါကြောင့်မို့လို့ဒီပိုင်းနဲ့ရှင်တော့စရတဲ့ဆိုရင်အဲ့ဒီ5ဗားတည်းကအာနိယတယောဂီ5ဗားထည့်လိုက်ဒါဆို30နဲ့ ၄ပါအဓမ္မာကုဒ္ဒုပထမတွင်း၌အများဆုံးရှင်တာ38အနည်းဆုံးရှင်တာ33တပြိုင်နေရှင်တာ34ပါ။အခုသူတို့လော့ဂိုဒတာစိတ်မှာဒီမာကုဒ္ဒုပထမတွေး38ပါရှင်တာဟုတ်တော်လဲပဲသူကအများအန်းအနေနဲ့ဆိုရင်33ပါပဲရိုက်ဘုဒ္ဓတိအပမညာကျင်33ပါပဲ။နောက်လော့ဂိုဒတာပထမဇံမာတော့အစိတ်ရှင်ပါမှာတော့36ပါရိုက်။အဲ36ပါလောက်อ่ะသူကတပြိုင်နေရှင်တာကြီးပဲ။ ကိုယ်ရည်မာတော်လည်းပဲအဲ့ဒီဝိရဒတိယလောကရတာစိတ်ဖြစ်တဲ့အတွက်၃ဘာလုံးတပြိုင်နိုင်ရှင်လာ။အဲဒါကြောင့်မို့လို့ဟိုလောကရတာပထမဇာဆို36ပါးရှင်နေဟုမာကုဒ္ဓောပထမရိမာ38ပါးရှင်နေမာကုဒ္ဓောစိတ်ကအခြေတွအပြင်းဆိုရင်တော့ဒီအများဆုံးရှင်နိုင်သော70သိသိချင်းရှင်ပဲဆိုရင်တော့မာကုဒ္ဓောပထမရိကများတာပေါ့။ဒါမှမဟုတ်သူကဟိုတပြိုင်နိုင်ရှင်နိုင်သော70သိသိပဲဖြစ်ဖြစ်အများရင်းရှင်နိုင်သော70သိသိပဲဖြစ်ဖြစ်အဲ့နှစ်ခုရှင်ပဲဆိုရင်လောကရတာစိတ်ကတာတယ် လောရဓာစိကအိုက်36ပါးဒီအများဆုံးလည်း36ပါးအများထဲလည်း36ပါးတပြိုင်တည်းလည်းအိုက်36ပါးပဲဒီမကုသိုလ်ပထမတို့ကတော့အများဆုံးဆိုရင်တော့38ပါးအများထဲဆိုရင်အဲ့ဒီဝိရဒေဗမင်္ဂန်တော့34ပါးဖြစ်သွားအောင်တပြိုင်နဲ့ဆိုရင်အိုက်33ပါးတွေကတစ်ပားထည့်အဲ့34ပါးပဲရှိနော်ဒါကြောင့်မို့လို့ဟိုတပြိုင်နဲ့အများထဲရှင်တော့တပြိုင်နဲ့ရှင်တော့စတတေအသေးအတွှင်းဆိုရင်အဲ့မကုသိုလ်ပထမတွေနော်လောကုရဓာပထမပန်းဆိုင်ကစတတေအများဆုံး ရှင်တာပဲပေါ့เนาะနေလာဆိုရင်မကုဒ္ဒောပထမအတွေးမှာဒါရှင်နဲ့ရှင်တည်းရသွားပြီအော်ဒီဝိရဒိအပမညာပနိထာပိစေကမေဝအဝိရဒိအပမအပမနဝိရဒိရောပနိထာပင်းစားပြီးပိစေကမေဝရောစီတက်ပါဆိုတာနေပြီဒါပိစေကမေဝနဲ့လာပြီဆိုရင်သူကအရာနာနာနဲ့အလူလူပဲအယုံမတူတဲ့အတော့ကြောင့်မို့လို့တပားစီเนาะဒီ အဒီဒီတဘာစီတဘာစီပဲအဝင်ရှင်တယ်လို့ခေါ်တာပေါ့ဆက်ကတစ်ချိန်မှာအယုံတဘာဘုပဲယူတယ်အဲ့ဒီဆက်ယူတဲ့အယုံနဲ့တူတဲ့စေတသိက်ကဝင်ရှင်ပါပဲဂျန်တဲ့အဲ့တဘာရှင်တဲ့အခါမှာဂျန်တဲ့လေးပါးကလုံးဝမရှင်ဘူးဒါကြောင့်မလို့ဒါကြောင့်လည်းအဲ့ဒါဆိုရင်ဟိုဒါမဟုတ္တပထမပြီးပြီးွားပြီဒါဟုတ္တပထမပြီးပြီးွားပြီဆိုတော့ ဒုတ yeah! wow. ိယတွေ့တတိယတွေ့စတုထတွေ့အဲ့တော့ဒုတိယတွေ့အဲ့တော့ဒုတိယတွေ့ဆိုရင်ဒီဘက်ကเนาะဟိုစိတ်ကိုကြီးလိုက်မှဆိုရင်ကာမန္တသာအကိုညာနာဝိပယောအသင်္ခာရီတအစိတ် ਨੇ တသင်္ခာရီတအစိတ်ကိုတော့ဝိဒုတိယတွေ့လို့ခေါ်တာအဲ့ဒုတိယတွေ့ဆိုတော့သူဒီအခုနဟို38ပါးထဲမှာ38ပါးထဲမှာညာနာ ပင်္ဂနာကဖြစ်တဲ့အတွက်ကြောင့်မို့လို့အဲပိဋိလေးတော့သူရမယ်ညာနာဝိပယဖြစ်တဲ့အတွက်ကြောင့်မို့လို့အဲ38ပါးတဲ့ဟာဉာဏ်ဟုတ်ချင်းပညာဟုတ်ချင်းလိုက်ဒါဆိုရင်ဒုတိယတွေးမှာဆိုရင်အဲ့ဒီဟိုအဲ39ပါးတဲ့ဟာဟိုဘယ်လိုပြောမလို့နော်ဒီပညာကျင်တော်38ပါးတဲ့ဟာပညာကျင်တဲ့39ပါးရှိမယ်နော်အဲနောက်တစ်ခါမဟာကုတ္တုတတိယတွေးဆိုရင် ကဲကွာကဥပ္ပခာတာကိုညာနာတံပြောအတဲ့ခ ారి ကဆိုင်နဲ့တတဲ့ခ ారి ကဆိုင်ဖြစ်တာတတ္တိယတွေအလုံးစုံဒီဥပ္ပခာဖြစ်တဲ့အတော့ကြောင့်မို့လို့အခုနာတော်ကပိဋိနဲ့ပညာထဲမှာဥပ္ပခာပြောတဲ့အတွက်ပိဋိမရှင်ဘူးပိဋိကျင့်ညာနာတံဥပ္ပတဲ့အတွက်ဉာဏ်ရှင်မယ်ဒါဆိုရင်အဲမာကုတ္တတတ္တိယတွေမှာဆိုရင်အခုနာပထမတွေမှာရှိတဲ့38ပါးရဲ့ပညာကျင့်39ပါးပဲ အာမဟ <N> ာက <otic ality> <N> ုတ္တဆရုထတွေညာဝိအွဲပေါ့စရတတွေဆိုတာဥပ္ပခတာကိုညာနာဝိပျောအသင်္ခါရ ika ဆိုင်နဲ့တသင်္ခါရ ika ဆိုင်ကိုပြောတယ်ဥပ္ပခာဖြစ်တဲ့အ दौरान မို့လို့ပီတိလည်းမရှိဘူးညာနာဝိပျောဖြစ်တဲ့အ दौरान မို့လို့ဉာဏ်လည်းမရှိဘူးဒါကြရင်မဟာကုတ္တဆရုထတွေမှာဆိုရင်သူကပီတိလည်းကျင်ရမယ်ဉာဏ်လည်းကျင်ရမယ်ဒါဆို36ပါးပဲရှင်မယ်36ပါးပဲရှင်မယ်နော်အဲ့ဒါလေးကို အဲအဲ့ဒါလေးကိုပြဖို့အတွက်ဒီဘက်ကပါဠိလေးကြည့်အောင်သူအာဒါဆိုရင်ဒီဘက်ကဟိုဒုတိယတွေးတဲ့ဒီမှာတတ္ထာဒုတိယဓဝရေညာနာဝသိတာအော်ဒုတိယဓဝရေမဟာကုတုထုတိယတွေနိုင်တဲ့ညာနာဝသိတာတဲ့အော် ညာဒီချင်းအကုံတော်အခုနဒုတိယတော့ဆိုတော့ညာနာဝိပုပဖြစ်တဲ့တောဝိအတွေ့ပေါ့နော်ညာနာဝိပုပဖြစ်တဲ့အတွကြောင့်ဘုရားညာနာဝိပုပနော်ညာနာဝိသိတာညာဒီချင်းအကုံတော်အခုနအပေါ်ကပါဠိလိုက်ဒီအထတ္ထိနဓမ္မသင်္ကန်ကိစ္စံဒီကိုလိုက်ပေးဒီမှာညာချင်းတော့39ပါးပဲကြံပါဘောအဲ့ဒါကြောင့်တတ်တ္တိန39ပါးဂုံတော်ဓမ္မာစေတသိက်တို့သည်သင်္ကဟယွတ်ချင်းတို့ကိစ္စံဒီရောက်ကုန်ဤ ဓမ္မဟုတ you know, ုဒ like okay. ုတ <laughs> ိယတွင်မှာရှင်တော်စေတသိက်ဆိုရင်ပညာသမားစေတသိက်က73ပါเนาะပြီးတဲ့အခါမှာပညာကျင်တော်ပညာကျင်တော်သောပနာစေတသိက်34ပါပေါင်း39ပါရှိမြင်နာနဝုဇိတာနာနဝုဇိဘဖြစ်တဲ့တော့ညာကျင်မြင်အဲဒါကမဟာဟုတုတတိယတွင်အဲမဟာဟုတုတတိယတွင်ဆိုရင်အခုနကတော့သူကဥဒ္ဒံအတွေ့ ဥဒဟာအတွဲဆိုတော့ဥပ္ပခာဖြစ်တဲ့အတွက်ကြောင့်မို့လို့သူ ਆ ပီတိမရှင် ਉਹ တံပယုဒဖြစ်တဲ့အတွက်ကြောင့်မို့လို့ဉာဏ်ရှင်ပဲအဲဒါသူလည်း36ပါပဲအဲကြောင့်အဲအဲ့ဒါကိုဒီမှာပြတော့မှာတတိယတွရေညာနာတံပယုဒာပီတိဝဇိတာတတိယတွရေမာကုတ္တောတတိယတွင်၌ဥဒ္ဒဟာအတွဲဆိုတော့ညာနာတံပယုဒာဉာဏ်နဲ့ရှင်ဂုံတိဖြစ်၍ပီတိဝဇိတာပီတိ띠ကျင်အကုန်တော့ခုနကတော့အတိုင်းပဲ တဒ္ဒဋိန်တာ38ပါး countplot ဓမ္မစေတသိက်တို့သည်သင်္ကဟံရေတွက်ခြင်းတို့ကိစ္စံတည်းရောက်ကုန်ဤ။ဟောဒါဆိုရင်မာကုတ္တတတ္တယတွေမှာဆိုရင်အတူတူပဲအိန္ဒမစေတသိက်73ပါး။ပြောကြတော့အဲပိဋိချင်းတော်တောပနာစေတသိက်ဟောဆောရီပိဋိယအိန္ဒမနဲ့ပါတာနော်။ပိဋိချင်းတော်အိန္ဒမစေတသိက်27ပါး။တောပနာစေတသိက်25ပါး။ဘောင်းမာကုတ္တတတ္တယတွေမှာဆိုရင်38ပါးပဲ။ န no? ော်38ပါပဲ38ပါနောက်တစ်ခါမာဟုတ္တောအဲ့တော့ဒီမှာဆိုတော့ဒီရှေ့မှာတော့မနေ့ကတော့ဒီအပ္ပမညာဘုဒ္ဓနေ့ကအပ္ပမညာရှင်ရိုက်စိတ်ကိုပြောတဲ့အခါမှာ28ပါအဲ28ပါတဲ့မှာသူကကိသိဆရာတွေရဲ့အလိုအပြင်းဆိုရင်မာဟုတ္တောမာတ္တိယာဥပိခာတဟဂုစိတ်ဒီမှာလည်းပဲအပ္ပမညာမရှင်ဘူး အလံကေစီဝါရအလို့ဆိုရင်အပ္ပမညာရှင်ရစိတ်က20ပဲရှိတယ်။မာဟုတုသောမနန္တလေးမာကရိယသောမနန္တလေးပိစမန္တဉ္စမာဟုုသိ7နော်။ဒါကေစီဝါရလို့အခုဒီမှာလည်းပဲနော်တတ္တယဒွယေညာနာတံပြုတ်တာပီတိဝုဇိတာမာဟုတုတတ္တယဒွိဆိုတာကဥပ္ပံအတွဲဥပ္ပခာတဟဟုဥပ္ပခာတဟုပြတဲ့တည်းသူ့မှရှင်တာက39ပေါ့ဆိုတာကပီတိခြင်းအနတမစေတသိက်7နိ သောဝနာဆက်တဲ့25ပေါင်း38အဲဒါဆိုအဲ့ဒီ38ပါးဒီတို့ကတမာနာဝါရဆရာတွေအလိုပဲเนาะတကယ်လို့ကေစီဝါရအလိုမာကုသတတိယတွင်၌ကေစီဝါရအလိုရှင်နိုင်သောစေတသိက်တို့ကိုထုတ်ရပါဆိုရင်အဲ့38ပါးတဲ့ဟာတို့ကအပမညာ2ပါးကဥပိ္ပခဖြစ်တဲ့အတွက်မရှင်နိုင်ဘူးမရှင်နိုင်တဲ့အတွက်အပမညာ2ပါးကိုကျင်ရမယ်ကျင်လိုက်တဲ့အခါမှာ36 9ပါးပဲကျင်မယ်ဒါဆိုရင် ကေစီဝရရရဲ့အလို့ဆိုရင်မာကုတ္တတတ္တရာတို့၌ရှင်ဏ္ဍောစေတသိက်35နဲ့၅ပါပဲရှိတယ်။ဒါအဲ့ဒါပါဠိအထောက်ပြပါဆိုရင်ဒီဘက်က window ခဏလေးဝင်တော့မြန်မာတော်ခုနှစ်အပ္ပမညာရှင်ရစိတ်ပြတဲ့စုံရရတဲ့မှာလေဥပိ္ပခာတဟဂတေတုပနိဋ္ဌာကရုဏာမုရိဒာနတန္တီတိကေစီဝရန္တိဆိုတဲ့ဇာတ်လေးလေးနော်အဲ့ဇာတ်လေးကိုထောက် အဲ့မှာမာကုတ္တတတ္တိယတွေမှာတမနာဝါရအလိုရှင်နိုင်တော့စေတသိက်ဆိုရင်38ပါပီတိကျင်တော့38ပါကေစီဝါရအလိုဆိုရင်35ပါပေါ့ဗါပီတိကျင်တော့အိန္ဒမဆေတသိက်37ပါအပမနကျင်တော့တောပနာစေတသိက်33ပါပေါ့35ပါပဲအဲ့ပါဠိထောက်ပါဆိုရင်အဲ့ဥပက္ခသာသတိတုပဏိထာကရုဏာမုရိတာနာတန်တိတိကေစီဝါရန်တီဆိုတဲ့ဇာကားလေးကိုထောက်တယ်ဒါနောက်တော့ကမာကုတ္တ စရုံထတွင်မာကုတ္တစရုံထတွင်မှာဆိုရင်စရုံထတွေကပါလဲဆိုရင်ဥဝိတ္တတွေပို့ဥပ္ပခာတအကုန်ညာနာဝိပယအသင်္ခါရီကစိတ်နဲ့တသင်္ခါရီကစိတ်အတွဲဆိုတော့ဥပ္ပခာဖြစ်တဲ့တော့အဲ့ဒီစရုံထတွေမှာပီတိလည်းမရှိတော့ဘူးညာနာဝိပယဖြစ်တဲ့တော့ကြောင့်မို့လို့ပညာလည်းမရှိတော့ဘူးဒါဆိုင်ရင်မာကုတ္တစရုံထတွင်မှာဆိုရင်ပီတိခြင်းတော့ပညာတမဆေတည်းဆတ်နပါ ပညာကျင်တော်တောပနာစေတသိ24ဘောင်း36ပါပဲရှင်။เนาะဒါဆိုအဲ့ဒီ36ပါတိလည်းပဲအဲ့ဒါတာမနာဝါရအလိုပဲ။ຕົວလည်းပဲမာကုဒ္ဓသရုဒ္ဓတို့လည်းပဲဥပိခာတာကုဖြစ်တဲ့ဆိုကြမလို့ကေစီစရာတွေလည်းအလိုဆိုရင်အဲ့ဒီဥပိခာတာကုစိတ်မှာကရုဏာမူဒာမရှင်ဘူး။မရှင်တဲ့ဆိုကြမလို့ကေစီဝါရကေစီစရာတွေလည်းအလိုဆိုရင်အဲ့ဒီ36ပါထဲက ကရုဏာမူရိဒာနှပါးကိုထပ်ကြည့်34ပါးအရမအကုဒ္ဒစရုံနာတွင်၌ရှင်နိုင်တော်ရှစ်တသိလက်တွေကိုတမာနာဝါရအလိုကေစီဝါရအလိုခွဲကြရပါဆိုရင်တမာနာဝါရအလိုဆိုရင်36ပါးနော်ပိဋိချင်းနဲ့အိန္ဒမဆတသိဆက်နှအပမညာခြင်းတော့သောကနာဆတသိ20လေး36အဲကေစီဝါရအလိုဆိုရင်အဲ36ပါးတွေကအပမညာနော်ဟိုအပမညာနှစ်ပါးထပ်ကြည့်34ပါးပဲ အဲ့တော့ဒီအပ္ပမညာကမာကုတုဥပ္ပခာတကုန်စိတ်တိမှာမရှင်ဘူးလို့သိရှိဇာရီကဆိုထားတဲ့အဲ့အတွက်ကြောင့်မို့လို့အဲ့ဒါဆိုရင်ဒါမာကုတုပထမတွင်နော်သူကအဲ့လိုပေါ့တောတန်တောဝေဥတန်ဥဝေဆိုပြီးတော့၄ခု꿰သွားတဲ့အတွက်ကြောင့်မို့လို့သူကအဲ့ွဲရ၄ရဲ့ဖြစ်သွားတယ်နော်၄ရဲ့ဖြစ်သွားရင်အဲကြောင့်အဲ့အဲ့အတွဲရင်းနဲ့ဒီသင်္ခာဟိကိုတွားတယ်ပေါ့အဲ့တော့အဲ့ဒီမှာခါရလေးကိုနည်းနည်းလေးကြည့်အောင်ခါရက အဲ့တော့ဒီကာရာလေးကိုအရင်ဖတ်ကြည့်ရအောင်ဒီကာရာလေးစီကာမတောပနာစေတငာနီးကိုအချင်းချင်းစီတွေ့ပြတဲ့ကာရာလေးဟုတ်တယ်။ဒါနေ့အောင်ပြန်ကာမတောပနာစေတငာနီးရဲ့ညီကုံးကိုပြတဲ့ကာရာလေးလည်းဟုတ်တယ်ပေါ့။နောက်အရာကိုအထတ္ထတိန်တ္တတတ္တတိန်ကဒွယံစတ္တတကံသူဘေပင်စတ္တတစတုတ္တတိန်ကဒွယံ တေတိန်တကံကရိယေတေတိန်တပါတိဘတိန်တဒွယေကတိန်တကံသဝေသဟိတုကာမဝဆရပုညပါကကရိယာမณีကျွန်တော်မြေခင်မြမအဲ့ဒါဖတ်ပြပါဦးတစ်ခေါက်တော့တင်မဖျားတင်ကဟာဂါထာများအထတိန်တာတတိန်တာဒွယံစတိန်တာကံသူပေ ဣစ္ဆေတ္တံတာစတုတ်တိန်ပြန်ဆတ်တိန်ပြန်ဆတ်တိန်တာစတုတ်စတုတ်တိန်တာဓာဝယံတိတိန်တာကံကရိယေတိတိန်တာပါကေဘတ်တိန်တာဓာယေတတ်တိန်တာကံဘဝေသဟေတုကာမဝဆေရာပုညပါကကရိယာမณีအဲဒီဂရာလေးတော့ဒီဂရာလေးမှာဒီဟာတော့သုံးခုလုံး ਨੇ ဆိုင်တယ် ဒီမှာမှတ်ထားဖို့ကဒီမှာตุเภตัจฉธรรมกุโตเสชชิคุပြောတာနောက်တစ်ခါตุเภပြီးတော့နောက်တစ်ခါกริเยธรรมกริยาเสชชิคุနောက်တစ်ခါปากิဒါကมหาวิภัตเสชชิคุเนาะเอธรรมกุโตมหากริยามหาวิภัตအဲ့တော့အောက်ကအနဲ့ပေးမယ်အနဲ့ပေးတဲ့အခါမှာဒီအောက်ဆုံးကสบาลิโกอีရင်တော့မယ် တာဟိတုကာမဝဆရာပုညပါကကရိယာမနီကာမဝဆရာကုတာဟိတုကိုဒီတာဟိတုကိုဝိပကရိယာနဲ့ပဲတွေ့ရမှာနော်ဒါစိတ်ပိနောပြောပဲတာဟိတုကာမဝဆရာပုညပါကကရိယာမနီကာမဝဆရာကုတုတာဟိကာမဝဆရာဝိပတ်တာဟိကာမဝဆရာကရိယာစိတ်တူ၌ဝါကရိယာစိတ်တူတွင်အဲဒီတော့မှအောက်က တုဘေဟိုအရင်တမယ်တုဘေမာကုတ္တဆိတ်ရှိကု၌အထတ္တန်တ38ပါသောစေတသိက်တို့သည်၎င်းတတ္တတန်တ28နှံ38ပါသောစေတသိက်နှစ်ခုတို့ဤအပေါင်းသည်၎င်းဆတ်တန်တကံ36ပါသောစေတသိက်သည်၎င်းဒီဘဝေဆိုတော့ကရိယာလေးကိုဒီတုဘေမှာလဲလိုက်ကရိယာမှာလဲလိုက်ကရိယာမှာလဲလိုက်ပါကေမှာလဲလိုက်ဘဝေဖြစ်ဤ နော t ana. T ana uhm ်ဒါလေးကပြောပြတော့ရှင်မကုသို့စေတင်္ဂဟာနီးပါးတဲ့အထတ္ထိန်တာဒါကပထမတွေးအတွက်38ပါးတဲ့တတ္တဋိန်တာဒွယံတဲ့ဒါဒုတိယတွေးရယ်တတိယတွေးရယ်နော်39ပါးသောစေတသိက်နှစ်ခုရဲ့အပေါင်းလကောင်တဲ့နောက်စတ္တိန်တကံဒါစရုပ်ထတွေးစရုပ်ထတွေးတဲ့36ပါးသောစေတသိက်ဒီလကောင်ဘဝေဖြစ်၏တဲ့ဒါဆိုရင်ဒီ အတထိန်သာဒီခုနဥစ္ညောမဟာကုသိုလ်ပထမအတွေးမှာရှင်နေအိညာသမဆေတသိ73ပါတောပနာဆေတသိ25ပါဘောင်း38ဘောင်းယူရမှာအဲဒါဒီအထထိန်သာဒီအကျဉ်းအကျဉ်းပေါ့နော်သူရဲ့အကျဉ်းကိုကြောက်ပါဆိုရင်ဒီစာပိုက်40စာပိုက်40ကအစားနေပြီးတော့ဒီအပမဏဝရတ္တိယပဏိထပင်စပြိစိကမိရရောစီတ္တပတ် ठी ပေါ့အဲဒါကအကျဉ်းသူရဲ့အကျဉ်းကအထထိန်သာပဲ 38ပါခရီးနောက်တစ်ခါဟိုတေတိန်သာဒွယံ38ပါသောစေတသိက်နှစ်ခုကိုအပေါင်းတိ၎င်းရောတာကမာကုတ္တဒုတိယတွေးမှရှင်တဲ့38ပါရေအတ္တိယတွေးမှရှင်တဲ့38ပါရေညဒုတိယတွေးဆိုရင်သုံးဝိတ်အတွဲအဲသုံးဝိတ်အတွဲဖြစ်တဲ့အတွကြောင့်မို့လို့အခုနဘာမာတွေးမှရှင်တဲ့38ပါတဲ့ကပညာချင်းကျန်တဲ့38ပါ အနတ္တမစေတသိသုံးပါပညာတင်တော်ဘာနာစေတသိ25ပါဘောင်38ပါအတွေ့ဒါဒုတိယတွေမှာနောက်တတိယတွေကကြတော့ဥဒ္တန်ဖြစ်တဲ့ပြကြမို့လို့ဥဒ္တန်အတွေ့ဆိုတော့သူကပီတိမပါဘူးညံပါမယ်။ဒါပီတိကျင်နေအနတ္တမစေတသိ18ပါเนาะတောဘာနာစေတသိ25ပါဘောင်38ပါအတွေ့အဲကြမလို့ဒီဘက်ကတိတ္တန်တာတွယံ၌ဒီတွယအရာောက်ပါဆိုရင်အခု လာကြရဲမာဟုတုပထမမာဟုမာဟုတုဒုတိယတွေးရဲမာဟုတုတတိယပေမှာတတိယတွေးရဲအရင်မှရှင်နေဆတသိ39အ39ခုကိုကောက်ရမှာနှစ်ဤကောက်ရမှာဗောဒုတိယတွေးအတွက်38ခုရဲတတိယတွေးအတွက်38ခုရဲကောက်ရမှာနောက်တစ်ခါစတေတ္တစတေတ္တကံအကြောတော့သူကစရုထတွေးစရုထတွေးကတော့ဥဝိအတွေ့ဖြစ်တဲ့အတွက်ကြောင့်မို့လို့ပိဋိလည်းမပါတော့ပိဋိခြင်းနဲ့အနန္တမဆတသိ37ပါ အဲ့ဒါကဝိပ္ပိတဲ့အတွက်ကြောင့်မို့လို့ပိညာရင်တော့သောဝနာစိတ်တည်း24ပါးပေါင်း36ပါးအဲ့ဒါကဒီဘက်ကစတ္တင်္ဍစတ္တင်္ဍကံအရာကောက်မာဓမာကုလိုစိတ်တို့ကအသင်ဟာဟာနီလင်းနေပြီးပါဘူးအဲ့ဒါကဒီကရိယေနော်ကရိယေမဟာကရိယာစိတ်ရှိဘူးနိုင်တဲ့ပဉ္စတ္တင်္ဍသ35ပါးသောစေတသိက်တို့ဒီ၎င်းစတ္တုတ်တ္တင်္ဍ ဒွယံ34ပါသောစေတသိက်နှစ်ခုတို့၏အပေါင်းတိ၎င်းတိတ္တန်တကံ33ပါသောစေတသိက်ဒီ၎င်းဘဝေဖြီဤဟောတာဆိုရင်ဒီမှာမာကရိယာစိတ်6ခုမှာဆိုရင်ねတူရလည်းပဲအခုနလိုမျိုးပဲပထမအတွေးဒုတိယအတွေးတတိယအတွေးစရုဒ္ဓအတွေးဆိုပြီးတော့လာမယ်။ဟောပထမအတွေးဆိုရင်အခုနအတိုင်းပဲတောတန်အတွေးเนาะဒုတိယအတွေးဆိုရင်တောဝိ။တတိယအတွေးဆိုရင်ဥသန်စရရအတွေးဆိုရင်ဥဝိ အဲအဲ့လိုအတွဲ၄တွဲတွေးလေးတွေးလာမယ်ပေါ့အဲ့တွေးလေးတွေမှာဒီပစ္စတ္တန်သားဆိုတာကပထမတွေးအတွက်စတုတ္ထန်သားတွွားရန်ဆိုတာကတွွားရာဆိုတာကဒုတိယတွေးနဲ့တတိယတွေးအတွက်တိတ္တန်တကံဆိုတာကအဲစရုပ်ထတွေးအတွက်မဟာကရိယာစရုပ်ထတွေးအတွက်အဲအဲ့ဒါဆိုရင်အဲ့ဒါလေးကိုကြည့်မယ်နောက်မဟာကရိယာစိတ်အတွက်ပြမဟာကရိယာစိတ်ဆိုတော့အခုနကဒီခါရလေးမှာကြည့်လိုက်လေ now ဝိရတ္တဝိရတိကရိယတုသမဟာကတိကရိယတုမာဂရိယစေသင်္ခာနိမာရဲ့ဝိရတိရဲ့ဝိရတိစေတသိက်တို့ကိုမရပါဘူးတဲ့။အဲမာဂရိယစေသင်္ခာနိမာဝိရတိစေတသိက်တို့ကိုမရဘူး။အဲ့တော့ဘာလို့မရတာရော။ now ဝိရတိစေတသိက်ဆိုတာကဒုစရဒုရဇီဝကာဏိရှောင်ခြင်းခြင်းတဘောတရားကိုပြောတာ။နော်။ဒီမာဂရိယစေဆိုတာကဒုစရဒုရဇီဝတွေကိုအကုန်လုံးပယ်ပြီးတဲ့ နော်ဘုရားယဟန္တာတွေကတန်တံမှာပဲဖြစ်တာဘုရားယဟန္တာတွေဒီဒီမကောင်းမှုဒုစရိုက်တွေကိုအကျွင့်မဲ့ပယ်ပြီးဖြစ်တဲ့အတွက်ကြောင့်မလို့ရှောင်ကျင်စရာမရှိတော့ဘူးအဲကြောင့်မလို့ဘုရားယဟန္တာတွေကတန်တံမှာဒါဖြစ်တဲ့ဒါကရိယာစိတ်တွေမှာဝုရတိစိတ်တွေကိုလုံးဝမရနိုင်ဘူးအဲနော်တနည်းအားဖြင့်ပြောမယ်အဲတနည်းအားဖြင့်ပြောမယ်ဆိုရင်ဒီဟိုမဝိဒီဝရတိရှင်တဲ့စိတ်တွေမှာမာကရိယာစိတ်တွေမပါဘူးပေါ့ အမာရဲအဲ့တော့ကျွန်တော်တို့ဝိတ္တိစေတသိက်ဒီမာကရိယာစိတ်မှာမရှင်နိုင်ဘူးเนาะမရှင်နိုင်ဘူးပေါ့အဲဒါဆိုရင်အဲ့ဒီအတွက်ဝိတ္တိစေတသိက်မာကရိယာစိတ် engan ဟာนี่အတွက်ဒီမှာသူကဒါဆိုအခုနောက်တော့ဒီမာကရိယာစိတ်တွေးလေးတွေးมาလည်းပဲသူကဝိရတိမပါ용ောက်လွှဲရင်စန္ဒရီအကုန်လုံးကအခုနာမာကုတ္တူအတိုင်းပဲသွားမယ်အဲ့တော့ဒီမာကရိယာ စေရှိခုမှာလဲပဲပထမတွေးလာမှာပထမတွေးရှိမှာပထမတွေးဆိုရင် तू อ่ะတော့တန်ပဲเนาะတော့တန်တော့တန်ဆိုရင်ဟိုခုနကပီတိပညာနှစ်ခုလုံးရမှာအဲတခါဒုတိယတွေးမှာဆိုရင်တော့ဝိတ်အတွေ့เนาะတော့ဝိတ်အတွေ့ဆိုရင် तू อ่ะအဲ့ဒီမှာじゃတော့ပီတိရမှာပညာမရတော့ဘူးပီတိတစ်ခုပဲရမှာအဲတခါတတိယတွေးမှာဆိုရင် तू อ่ะဥဒ္ဒံအတွေ့ဥဒ္ဒံအတွေ့ဆိုရင်ပညာပဲရမှာပီတိမရအောင် အစထတမင်အအပ်ခုဝေတွဆွင််ပြင်ရောပြပ်သပ်အစင်ခတမကခင်မ်စတ်သုံးစနင်မာရှပါတရာဝေတည်သုံးော်ု်နု်အစသုးန်ားြ်းမ်အ်သုစ်မားသည်အစင်မားကုတိုပတထမှာမာကရာပထမာတွင်မာသောသ်ဖြ်တ်တော်ြောင်းလအသနကရမာကရာပထမတွင်မှ။ 35ပါးလုံးရရမယ်။အာမဂရိယဒုတိယတွေးကြတော့သူကအဲ့ဒီ35ပါးတွေဟာတောဝဲဖြစ်တဲ့အတွက်ကြောင့်မို့လို့ဒါဟိုပိဋိပဲရမယ်။အခုန35ပါးတွေဟာပညာကိုကျင့်ရမယ်။ဒါဆိုရင်ပထမတွေးမှာ35ဒုတိယတွေးမှာပညာကျင့်တော့34။အာတတိယတွေးကဇာတော့ဥဒံအတွဲဆိုတော့ အဲ PD ဥပိ္ပခပဲတော့ PD မရတော့ပညာပဲရမှာသူလည်းပဲ34ပဲ PD ကျင်းတဲ့34သရုဒ္ဓတွေကကျတော့ဥပိ္ပ័យအတွဲဆိုတော့ PD ရောပညာရောမရတော့အဲ့ဒါဆိုသူကကျတော့33ပါ33ပါအဲဒါဆိုရင်ဒါထာဝတိဇာကျင်းအပြင်မဟာကရိယာပထမတွေးမှရှင်နာတိ35ပါဒုတိယဘေးမှာ34တတိယဘေးမှာ34သရုဒ္ဓတွေမှာ33အဲ့တော့အဲ့ဒါလေးကိုကြီးပြတော့မှာဒီမှာ မမာဂရယာစေသင်္ကနည်းတော့ပေါင်းရမယ်။ကရိယာစိတ်တူပိဝိရတိဝိစီတာတထေဝစတုတူပိဒုကေတုစတုဓာဝသင်္ကရှင်တိ။ကရိယာစိတ်တူပိမာဂကရိယာစိတ်ရှိကိုယ်လို့နိုင်လီဝိရတိဝိစီတာဝိရတိစေတသိက်၃ခုဒီကျင်အပ်ကုန်တော်။အေအဝနော်ပါဠိအပုရိသေးပေါ့။တေအဝအထော35ပါတော်။ ဘုနာတော်မာကုတ္တိုလ်စေရှင်နဲ့38ပါးရဝိတ္တိ3ပါးကိုနှုတ်35ပါးချင်းပဲအဲ့ဒါကိုပြောတယ်။တေဝထော35ပါးသောစေတသိက်တို့ကိုသာလည်းရင်တထေဝထောမာကုတ္တိုလ်စေအတူသာလည်းရင်နာမာကုတ္တိုလ်စေအတူသာလည်းဆိုတာအဲ့35ပါးကိုနာမာကုတ္တိုလ်စေအတိုင်းတွေးလေးတွေးနဲ့အဲတွဲပါလို့ပြောတာပေါ့နော်တတိယကမာကုတ္တိုလ်စေအတူသာလည်းစတုတ္တိလေးပါးလေးဖြစ်ကုန်သောဒုကေတုဒုကာရု၌ ສະດຸດາວະເລບາອະພ ્યા ອພິນດາລະເຕນະຊັນຕິຍິດ ્વ ະອະກຸນອີເດສຸນຸດາກະອະດີມາກະຍາໄສເຕງະຫານີເລນີ້ມາດໍເດອະດີມາກຸໂຕໄສມາຊິນແດສັດຕະໄລ38ບາແດກະວິດີ3ບາຫູຈင်ໄລ35ບາຈັນແມເດອະດີ35ບາຫູເບອະຄຸນາມາກຸໂຕໄສມາບອກແກ່ແດອະໄນຖວີໄລດິນໍຖວີໄລດ້ວຍແນອສິ່ງອັນໃດທີ່ມາກຸໂຕໄສອະໄນຕົວແຕງະຫານີຫູຕ່ວຍພີ້ດໍຢູ່ບາດູບອກ ဒါဆိုရင်ဒီမ ਾਇ ဥ်တရိယာပထမတွင်မှာ35ပါ။ဟို35ပါရှင်မဲ30 35ပါဆိုတာဗာလေအိညာတမဥရတ္တိ၃ပါပဲကျင်လာဆိုတော့အိညာတမစေတသိက်73ပါ။ဟောအိညာတမစေတသိက်73ပါ။အဲနောက်တစ်ခါသောပနာဝိရတ္တိကျင်တော့သောပနာစေတသိက်22ပါ။ဘောင်း35ပါရှင်နေ။ဟော35ပါရှင်နေ။အဲ35ပါတွေဒီဘက်ကဂါရမှာဒါပင်ဆက်တိန်တာ မတရောကပင်ဆက်တိန်သာဆက်လုပ်တဲ့သားမှာအရင်ပင်ဆက်တိန်သာအရာအရင်35ပါးကိုယူအိန္ဒယသမဆက်တဲ့ဆက်သုံးပါဝရတေကျင်တော့တောပနာဆက်တဲ့22ပါးပေါင်း35ပါးမာရိယာပထမတွေးမှရှင်းတာအဲဒါကမာရိယာဒုတိယတွေးကြတော့တောဝေးဆိုတော့အဲ35ပါးတွေကပိဋိကျင်းနဲ့34ပါးကျန်မယ်ဟုတ်အဲဒီမာရိယာပထမတွေးမှ35ပါးဆိုတဲ့နေရာမှာဒါဥစဉ်တို့ဟိုအများဆုံးရှင်နိုင်တဲ့ဆက်တဲ့ပုံတော့ တို dunno, place, home, now, home, ့အဲ့ဒီမှာဟိုအမြဲတမ်းတဲ့တ བྱ ိုင်နဲ့တက်ဖွဲ့မယ်ဆိုရင်အဲ့ဒီမှာအာနိဒာယောဂီပါလာကြည့်မယ်ဆိုရင်အဲ့ဒီမှာအာနိဒာယောဂီအပမညာနှစ်ပတ်ပါနေတယ်။ဒါဆိုရင်အပမညာနှစ်ပတ်ကိုနှုတ်ရင်33ပါကျန်တယ်။ဒါဆိုရင်အဲ့33ပါဒီဟိုအမြဲတမ်းเนาะဒီ35ပါဒီအများဆုံးတ བྱ ိုင်နဲ့ဆိုရင်အခုနအာနိဒာယောဂီနှစ်ပတ်တည်းရတဘာပတ်ကိုထည့်34ပါ။ဒါဆိုရင် မာဂရိယာပထမဒွေ၌အများဆုံးရှင်နိုင်သောစေတသိက်ဆိုရင်35ပါအမြဲတမ်းရှင်နိုင်သောစေတသိက်ဆိုရင်အပ္ပမညာခြင်း33ပါတပြိုင်နက်ရှင်နိုင်သောစေတသိက်ဆိုရင်အဲ33ပါးတဲ့ကိုကရုဏာအပ္ပမညာဖြစ်ဖြစ်ကရုဏာဖြစ်ဖြစ်မုဒိတာဖြစ်တဲ့34ပါနော်အများဆုံးအမြဲတမ်းတပြိုင်နက်34ပါအဲဒါဆိုရင်မာဂကရိယာဒုတိယဒွေ ဒုတိယတွင်မှာကျတော့တောဝေဆိုတော့ပိဋိကျင့်34ပါ။အဲဒီ34ပါကျတော့အိန္ဒမန်စေတသိက်ပိဋိကျင့်နေအိန္ဒမန်စေတသိက်18ပါပေါ့။မာဂကရိယာဒုတိယတွင်တောဝေဩပညာကျင့်ရမှာအိန္ဒမန်စေတသိက်73ပါပိဋိကျင့်ပိဋိရဲ့ sorry ဉာရဲ့ဝိတ္တိစေတသိက်3ပါရေပေါ့နော်။အိန္ဒမန်စေတသိက်73ပါရမယ်။ အဲ့ဒါကပညာရဲ့ဝိဒ္ဓိစတသိသိ၃မှာရ၄ပါးချင်းတောပနာစတသိသိ၂၁ပါးပေါင်း၃၄ပါးရမယ်။ဓမ္မကရိယာဒုတိယတွေးအဲ့နောက်တခါဒီမဂ္ဂရိယာတတိယတွေးမှာကျတော့သူကဥဒ္တံအတွေ့ဆိုတော့ပီတိကျင့်ရမယ်။အဲ့ဒါဆိုတော့သူကပီတိကျင့်တော့အညာဓမ္မစတသိသိ၂၈ပါးဝိဒ္ဓိကျင့်တော့တောပနာစတသိသိ၂၀နဲ့၅ပါးပေါင်း၃၄ပါးရမယ်။မန္တရိယာတတိယတွေ လူတွေဒီ34ပါးဆိုတာကဒါဟိုတမာနာဝါရအလိုပဲဗောเนาะအကယ်ကြီးဒီမှာကေစီဝါရအလိုဆိုရင်ဟိုမှာအပမညာမှာတော့ဟာဒီအပမညာစေတသိက်ကြီးမဟာကုသိုလ်မဟာကရိယာဥပိ္ပခာတာဂုဏ်စေတသိက်မှာမရှင်ဘူးလို့ဆိုကြတဲ့အတော့ကြောင့်မို့လို့အကေစီဝါရအလိုမဟာကရိယာတတိယတွင်၌ရှင်နိုင်သောစေတသိက်ဆိုရင်အဲ34ပါးတွေကအပမညာနှစ်ပါးပါထပ်ပြီးတော့နှုတ်ရအောင် မာကရ so nah e. e so ိယာတတရားတွေမှာအပမညာနှပါးပါထပ်နှုံရင်38ပါးပဲကြမ်းတယ်။ဟောအဲ့ဒါကမာကရိယာစရုဒ္ဓတွေဆိုရင်တို့ကတော့ဒီဥဝေဆိုတော့ပီတိရောပညာရောခြင်းရမယ်။ဒါဆိုဝိရဒေလက်ခြင်းပဲပီတိရောပညာရောခြင်းပဲဆိုရင်အား5ပါးဖြစ်သွားပြီပေါ့။5ပါးဖြစ်သွားတော့33ပါးပဲကြမ်းတယ်။ဒီမာကရိယာစရုဒ္ဓတွေနိုင်ရှင်နိုင်တော့စေတသိက်ဆိုရင် ပီတိ जिन တော်အိန္ဒမဆေတသိ7ပါဝိရတရေပညာရေ जिन တောပနာဆေတသိ21ပါပေါင်း33ပါအဲ33ပါလဲပဲဒါကတမာနာဝါရအလို33ပါပဲအဲကေစီဝါရအလိုဆိုရင်အဲ33ပါတွေဟာအပမညာ2ပါထပ်နှုတ်ရင်ဒါ21ပါပဲကျန်ပါပဲအဲကေစီဝါရအလိုဆိုရင်မာဂရိယာစရုံးထွေနိုင်ရှင်ဏတော်ဆေတသိက31ပါပဲအဲတော့အဲ့ဒါကို ဒီဘက်ကတင်ဟအခါရမှာဆိုရင်ဒီဘက်ကဝိသ္စဋ္ဌိန္ဒစရုပ်္ဌိန္ဒတွာယံတိဋ္ဌိန္ဒကံကရိယာမှာဝိသ္စဋ္ဌိန္ဒအရာဒီပရမကရိယာပထမအတွေးမှရှင်နေတဲ့စိတ္တစိတ်35ပါအများဆုံးရှင်နေတဲ့စိတ္တစိတ်စရုပ်္ဌိန္ဒတွာယံဆိုတာကမဟာတရိယာဒုတိယတွေးနဲ့တတိယတွေးမှာရှင်လာဒုတိယတွေးမှာအဲ35ပါးရဲ့အပိဋိကျင်နဲ့34ပါးယင်တတိယတွေးမှာအဲ35ပါးတဲ့ခပညာကျင်နဲ့ အာဒုတိယတွင်မှာပညာကျင်နေ34ပါးရယ်အာတတိယတွင်မှာကြတော့ပိဋိချင်းနေ34ပါးအဲ့နှစ်ခုဟိုစရုပ်တိန်ကတွားရင်အရာရှိဘော့အာတိဋ္ဌိန်တက္ကံကြတော့စရုထတွေပေါ့နော်ပိဋိချင်းနေအနန္တမဆေတသိ27ပါးအာရခဝေဝေရတ္တိရဲ့ပညာရခြင်းသာမဏဆေတသိ21ပါးပေါ့33ပါးအဲ့33ပါးဒီအဲ့တိဋ္ဌိန်တက္ကံမာဂရိယစရုထတွင်မှာရှင်တဲ့ဆေတသိ ဒါဒီမှာတော့သင်္ကန်ဤပြတဲ့အခါမှာမာကုသို့ပြီးတော့မာဝိဘတ်စိတ်သင်္ကန်ဤအစဉ်တန်းကြောင့်မာကုသို့မာဝိဘတ်မှာကရိယာလာတာမာကုသို့စိတ်ပြီးတော့မာဝိဘတ်စိတ်သင်္ကန်ဤကိုပြပါလာဆိုတော့အဲ့လိုမပြဘူးနော်မာကရိယာစိတ်သင်္ကန်ဤကိုကြော်ပြလိုက်တယ်အဲ့ဘယ်လိုလဲဆိုတော့ဒီကုသို့ရဲ့အခြားမှာဝိဘတ်ကိုဖြည့်တင်ပါတော့လေပဲသူကဒီမာကရိယာစိတ်ကမာဝိဘတ်စိတ်ထဆက်တိုက်ရှင်တာပို့ပြီးတော့ညားတဲ့အတော်ကြောင့်မို့လို့ စေတသိအရှင်များတဲ့မဟာကရိယာစိတ်ကိုအရင်ဦးဆုံးပြလိုက်တာစေတသိရှင်တာအသေးတွဲအ ਨੇ ဆုံးဖြစ်တဲ့အတွက်ကြောင့်မဟာဝိပဿိတ်ကိုတော့သူကနောက်ဆုံးမှပြမယ်ပေါ့နော်နောက်ဆုံးမှပြတယ်အဲဒါဆိုရင်ဒါမဟာကရိယာစိတ်သင်္ခါန္ဒီလည်းပြီးသွားပြီအဲမာကုသိုလ်စိတ်သင်္ခါန္ဒီမဟာကရိယာစိတ်သင်္ခါန္ဒီဒီဘက်ကအထက်တင်ကနောက်ဒါလေးပြန်စုံမယ်ဆိုရင် ဒီအထက်တိန်သာမာဟုတုပထမတွေးမှရှင်နဲ့အင်္ဂါ73အေသောပနာ25အေတတတိန်သာဒွယံမာဟုတုဒုတိယတွေးနဲ့တတိယတွေးမှရှင်နဲ့38ပါးကြီးဒုတိယတွေးမှဆိုရင်ညာခြင်းနဲ့အဲ38ပါးတွေကညာခြင်းနဲ့38ပါးတတိယတွေးမှဆိုရင်ပိဋိခြင်းနဲ့38ပါးနှစ်ခုပေါ့စတိန်တကန်ဆိုရင်မာဟုတုစတုတ္ထတွေးမှရှင်နဲ့ပိဋိရောညာရောခြင်းနဲ့36ပါးဒါဆိုမာဟုတု သင် A, ္ကာဏ so ီ၄၄မိပ <Yeah. S 1> ါပြီ။အဲဒါကဒီမာဂရိယသင်္ကာဏီလေး၄မှာပစ္စတိန်သာဆိုရင်အခုနာ38ပါတဲ့ကဝိရတိချင်းနဲ့35ပါ။မာဂရိယပထမတွေးမှာစတိန်သာဒွယံစရုတ်တိန်သာဒွယံဆိုရင်မာဂရိယဒုတိယတွေးမှာရှင်နေအဲ35ပါတဲ့ဟာဉဏ်ချင်းနဲ့34ပါ။အဲဒါကမာဂရိယတတိယတွေးမှာရှင်နေအဲပိတိချင်းနဲ့34ပါနှစ်ခု။အာစက်စရုတ်တိန်သာဒွယံ။အခုတိတိန်တကံဆိုတော့ အဲဒါဗီဒီယိုညောင်းဝင်မဲ့33ဘာ35ဘာတဲ့ဗီဒီယိုညောင်းဝင်တဲ့33ဘာကိုယူတာဒါဆိုရင်မာကရိယာစိတ်ပင်ကဟာနီးပြီးပါပြီပေါ့နော်မာဝုဘစိတ်ပင်ကနီးနဲ့ကျန်နေတာတော့ဒါမှလည်းဆက်မဆက်ပြီးတော့ကြွားအောင်ပေါ့နော်တန်ကြီးရောကြောက်ကြလို့အာ